อันไหนถวยงาอันไหนถวยงาอันไหนจะไปมหายามงเวปวยมาละอันไหนจะไปมหาใส่ปัญญายามงเวปวยมาละต้าสุสินเวต้าสุสินเวခင်မကြီးကိုရိုကြီးလို့ပါဘာသခင်မကြီးလဲအေးရမိမတော်ငါကိုရိုကြီးနဲ့ကိုအိမ်မိမကိုတော်ကြီးလို့ခေါ်တာခေါ်ရင်လို့ခေါ်တာမဟုတ်ဘူးဘာဖြစ်လို့ခေါ်တာရဟန်းဝတ်စေခြင်းလို့ကိုတော်ကြီးလို့ခေါ်နေတာအလိုက်ခွင်ကအညရဲ့သမီးမဟာစိတ်ပညာရမဝင်ပွဲမှာလားဒီတော့ကောင်းတယ်သာပါတယ်စိတ်ပညာပါတယ်ပါဖြတ်ရိုက်လိုက်လို့တခါတည်းမလေးမခံနဲ့လူဘာလဲဘုံမောပညာရှိတဘာကြီးခွန်းတောက်ဆိုးနေတာဟုတ်ဘာဖြစ်ပါဖြတ်ရိုက်လိုက်လို့လူတို့ဟိုမလေးအပေါ်ကနေပြီးအိမ်ညောင်ဖင်ဖြဲပြန်ပါဖြတ်ရိုက်လိုက်လို့တခါတည်းပြုတ်ကြသွားမယ်အမအိမ်မြောင်ဖင်ပြတာကအတန်သဘောကျလို့အတန်ကိုနှောက်ရှက်တာမဟုတ်ဘူးမင်းနှခမ်းမိုးကိုမြုံလင့်နေတာဟုတ်ပါတကယ်ဆိုရင်တကယ်ကောင်းတယ်သာဟေးလို့ပြောရင်ဟေးမလို့ကျွန်တော်ဒီမက်ကောင်းလို့နော်မက်ကောင်းလို့ဒီအတန်ကောင်းနေတာမဟုတ်ပါဘူးဒီမက်မပါလို့ဒီအတန်ကောင်းပြီသားဟေးကောင်းတယ်နောက်လည်းဆိုအနိုင်ထွေးကတကယ်ဆိုတယ်မင်းလည်းဝေးလေရအနိုင်သမီးမဟာဆုတ်ရမဝဲပွဲမှာဟုတ်ပါဟုတ်လည်းနဲ့ထားသွင်းနေတာပဲစိတ်ပညာရမဝဲပွဲမှာလားတကယ်ပါတကယ်ကောင်းတဲ့အအတီပြောတာဟမ်အတီဟာပါလေအတီလာလို့လားညလုံးစိမ်းနဲ့မကြည့်နဲ့အတီဘလူပါလေအတီဘလူပါလေညာဘလူပါလေခုမအော်တကယ်ပါဆိုမှဘလူလေဘာမှမဟုတ်စိတ်ကိုယဉ်ပြီးတော့ကမိုးဒီမိမကိုလင်ငယ်နေကြည့်တာမရိုင်းနေကောင်ကွာငါမိမသူ့ဟာသူအိမ်မှာဖာတိဖာတယ်နေတာဖာတိဖာတာနေတာငါအမှုပညာလုပ်တဲ့ပါတာမဟုတ်ပါဘူးကွာရာမကမိုးဒီပြောနေသေးတယ်တကယ်ပေါင်းမှလားအမေမမောရာမင်းလူရှင်တော်ချင်းမိုးရီမင်းမလင်ငယ်နေတယ်လေးပါတယ်မိုးကျွတ်ပြရပါတင်ငါနဲ့မဟုတ်ပါဘူးအမေအဲ့ဒါကြတော့ဟောတို့ဆရာရဲ့မိမအသိတော်တာပြောပြရဲ့ဟောသူ့ဇမ်းမကလို့ရုပ်ရှင်မရရင်လည်းနေလောက်ကင်ကျွေးမွေးတာအယောင်းဝယ်တတ်တယ်အယောင်းဝယ်မှာသူပြောတကလို့ထောင်ပေါင်းမင်းရဘူးဟုတ်လားအကျော်လေး၄-၅ခုဘန်းနဲ့ထည့်ပြီးထွက်သွားနေမမြင့်ငယ်ပြားလာတယ်အကျော်လည်းတစ်ခုမှမကုန်ဘူးမွေးရအနည်းဆုံးအောက်ခံ900 1000ရလာရိုးရိုးစီးပွားရေးဟဲ့အကျော်လင်းကားဘူးကုန်လည်းမကုန်မနဲ့900 1000ကဘယ်ရရလဲဩအရင်ကျွေးတွေတောင်းလာအရင်ကျွေးတွေတောင်းတာလားဗျာသပင်တွေကကိုယ့်ရုပ်ခါရဈေးတယ်ခါဈေးပဲကြီးဈေးတယ်ဆိုတော့ဈေးပန်းကြီးကိုပင့်လိုက်ချလိုက်ပင့်ချပါများတော့ခေါင်းတွေကပွားတာပင့်ချပါများလို့ထားပါကဲဈေးပန်းကြောင့်လို့သပင်တွေကိုယ့်ရုပ်ခါရတော့ထားပါတော့ကဲဟိုအင်ကြီးတွေကလည်းကြည်လို့အင်ကြီးကကြွေတာဘောကဟိုမွန်းနေနဲ့တိုက်ဒီချန်စီယိုနဲ့တိုက်တယ်အင်ကြီးကြည်တယ်ဘာဖြစ်ဒါကြောင့်လို့ဆိုတဏ္ဍခါတွေကဘာလို့ကွက်နေဘူးတဲ့လျှောက်သွားတယ်ဈေးတယ်ချွေးထွက်တော့တဏ္ဍခါကွက်တာခမင်းတွေကလည်းပြေခွေးလိုက်ဆိုတော့ကြောင်းလာနဲ့ပြတော့ထမင်းအောင်နှကွဲသွားတာကြောင်းကောင်းလည်းဖုတ်တယ်ဟိုတင်ညွန့်ကျောင်းသားမိန်းမကြက်လောက်လာတာအများကျင်လားဗလားခုနကတော့ဘုရားပြောပါလေအဲ့ဒီကိစ္စတွေတို့မပါပါဘူးနော်အခုမှကြေကြတာစိတ်ပြည့်ရမဝေပွဲမှာလား ခွန်းတောက်နဲ့ကိုမိုးလင်းသွားနိုင်တယ်တောင်းစုစင်နွဲဗျာတောင်းလာပြန်ပြီဟာတို့ပါလဲဘမိုးဒီ
ပွဲငားကျင်လို့လား အလာပြန်ပြီ ဟောသဘောကျ ပွဲငားကျင်လို့တဲ့ စမ်းနေဖို့လက်သက် လူ တွေ ရှင်တော်ဆိုလိုက်တဲ့တခြင်းလေးသဘောကျပြီပွဲငားကျင်လို့တဲ့အဲ့ဒါကျွန်တော်အဖွဲကောင်းတော်တော့ဥစိတ်ရိုးပါပဲလို့ပြောထားတော့ အော် အဲ့ဒေါ်ကြီးကဒေးဒေးဟာတဲ့ ဟော ပွဲငားကျင်လို့တဲ့ဖေဖော်ဝါရီလဆန်း1ရက်နေ့ရက်အားလားတဲ့ ဟောတရက်နေဟောရဲအားပါလား အတော်ကြီးတော့ပွားပြီ ဟာတို့ ဒေါ်ကြီးရက်အားတယ်တဲ့ရေမချိုးနဲ့နော် အမိုးရီ ညာ ဘာလဲရေမချိုး ရေချိုးနေရင်ကြားနေလို့သင်္ဘောမမီမှာဆိုလို့ အော် ခမက်ကလည်းပြန်ပြောမှာဟိုကလူတွေကဒီဘွဲ့ရတယ်ဆိုဝင်တာမှာလေ ဟုတ်တယ်ဟုတ်တယ် အဲ့ရေချိုးမနေနဲ့တော့လို့မြန်ပြန်ပြောတော့ အော်ဟုတ်ပြီ ဒီဘွဲလည်းမလွယ်ဘူးတုံတောင်ဘွဲမကတာမဟုတ်ဘူးအလကားဘွဲမှာကတာ စိုက်ပြင်းရမဝဲပွဲမလား ဗျာ ခွန်းတောက်တော့မိုးလင်းပြီခွန်းတောက်မိုးလင်း အခု ပြီ ထမ်းဆိုလိုက်တာကိုတခိုးဆိုတခိုးသဘောကျနေတာ ဟုတ်လား ရက်ဆဲတဲ့နော်တရက်နေရောနောက်ထပ်2ရက်နေရောရက်အားသေးလားတဲ့ တရက်နေဇက်တိုက် စက်တိုက် ရက်အားပါတယ်လို့ ဇက်တိုက်ကို အ အား တော်ကြီးကတော့ပွားပြီအတော်ရဲ့ရက်အားတယ်တဲ့ရေမချိုးနဲ့နော် ရေမချိုးနိုင်ရမထဲပါနဲ့သူကသူချိုးရင်ချိုးမချိုးရင်နေ ဟိုဘွဲပြန်ပြောမှနောက်ကြနေ ဘာလို့ဆိုစင်နွဲ ဗျာ ဘာ 3ရက်နေရောရက်အားသေးလားတဲ့ အမိုးရီ ဗျာ မင်းသားကျမ်းမရေမကောင်းလို့ပြပြဖွဲ့လာသွားငါပါတော့ဝေဖြောခိုင်းကြီးဆွေးသည်ထုံးလာငါ့ကိုပါလို့ တကယ်ဆိုရင်တကယ်ကောင်းတာ ဟုတ် ရော ဟမ် စီယံငွေ2000 ခွန်းတောက်တင်ကိုတခွေထွက်လို့ရပြီ စီယံငွေ2000 ဟုတ်ကဲ့ ကျွန်တော်တို့ရွာမှာဖျားပွဲရှိ ဟုတ်ကဲ့ ဘယ်တော့မှမလာနဲ့ ဟမ် လာနဲ့ ဆွေးသည်ထုံးလာငါ့ကိုပါလို့အဲ့ဒီဘုံတို့ကိုစုံစုံအလုံးမြောက်ကြလျင်ကြည့်လိုက်ပါချင်းချင်းတဲ့မြမဂုံကြီးရဲ့ညင်သပင်ပွဲပွဲ ဦးစိန်ရိုးရေ အကယ်မိုးဒီ အန်ကယ်မိုးရီတဲ့ဟိုဘက်ကကိုမော့လာဗျာ မလက်ပါ လင်းကြမှာ ခမရနမဟုတ်လား ဒါကိုမိုးရီရဲ့ ဒီနေ့ကြွလာမိတ်သာချမ်းသာကိုယ်စိတ်မြဲကြပါစေလို့နော် ဟုတ်တယ်ပါဗျာ အမှုပညာရှင်များတစ်ဖွဲ့သားလုံးရဲ့ကိုစားမြမကုံကြီးအဖွဲ့ရဲ့ကိုစား ဟုတ်တယ် မေတ္တာပို့တာပါကြောင်းပါခင်ဗျာ ဒီတော်သမားတွေကို ကျွန်တော်တို့ ဟုတ်ကဲ့ အမှုပညာရှင်များမြမကုံကြီးအဖွဲ့ဆိုတာကတော့အားလုံးသိပြီးတော့မူရတဲ့အတိုင်းပါပဲ ဟုတ်တယ် ဓမ္မနိုင်ငံရဲ့ဂုဏ်ကိုဆောင်လို့မို့စင်ကာပူမှာသွားပြီးတော့ဟုတ်လားဗျာ ဟုတ်ကဲ့ မြမကုံကြီးကျွန်တော်တို့ရိုးရာအမှုပညာကာပွဲအနေနဲ့တင်ဆက်ပြီးတော့ပြန်လာ ဟုတ်တယ် ဟောဒီကကျွန်တော်တို့စိတ်ပညာမိသားစုရဲ့ငွေပရိသမင်းရန်ပုံငွေပွဲမှာဖြင့် ဟုတ်ကဲ့ လုံအားကဏ္ဍနဲ့ပါဝင်လို့ဆင်နွှဲကြတယ် ဟုတ်ကဲ့ ဒါနဲ့ပြရပါဗျာဟုတ်ကဲ့ ကျွန်တော်တို့သပင်300ရှိပါတယ် ဟုတ်ကဲ့ ပျော်ပွဲသပင်ကပွဲသပင်မင်းပွဲသပင်နော် ဟုတ်ကဲ့ ပျော်ပွဲသပင်ဆိုတာကတော့ပျော်ပျော်ပါးပါးကကြပါလေ ဟုတ်ကဲ့ မင်းပွဲသပင်ဆိုတာကတော့ကျွန်တော်တို့မင်းဆိုအများကိုကျွန်တော်တို့လေးလေးစားစားပျော်ပြရတဲ့ပွဲမျိုးမင်းပွဲသပင် ဟုတ်ကဲ့ ဟုတ်လားဗျာကပွဲသပင်ရတဲ့ခါကျင်းဝေယူပြီးကကြတာပါ ဟုတ်တယ် ဟုတ်တော့လေဒါကပွဲသပင်လို့ဆိုပေမဲ့ကျွန်တော်တို့ကျောင်းတော်သားများနဲ့ကျွန်တော်တို့နဲ့ဟုတ်လားဗျာ ဟုတ်ကဲ့ စုပေါင်းပြီးပျော်ပျော်ပြီးဆင်နွှဲတဲ့ပျော်ပွဲလိုပဲသဘောထားပြီးကျွန်တော်တို့ပျော်ပျော်ရွှင်ရွှင်ကြီးကကြပါလေ ဟုတ်တယ် ကျွန်တော်တို့ပွဲကိုအလကားကြည့်တယ်ဆိုပြီးတော့ကျောင်းသားတွေကိုအလှငွေထည့်တဲ့သဘောထားထားကြပါ ဟုတ်တယ်ဟုတ်တယ် ကျွန်တော်တို့ကိုအလကားကြည့်တဲ့သဘောထားထားပါ ဟုတ်ပါအဲ့တော့ကျွန်တော်တို့လောအားတန်ဖို့ချစ်မြတ်တို့ကပေးလိမ့်မယ် ဟုတ်တယ်ဟုတ် ဟုတ် ကဲ့ လားခင်ဗျာ ဟုတ်တယ် တောင်းတဒုက္ခပေါ်ထွက်လာတဲ့တော်လေးစိတ်ချမ်းမြေတဲ့ မှန်တယ် စားခြင်းနဲ့စားဆိုတာမြန်စွာခူးလောင်ကျွေးမှာကောင်းတာကို ဟုတ်ကဲ့ မကြောင်းကြပြီးကောင်းတာလေးတွေပြကြပါစို့ ဟုတ်ပါပါ ဟုတ်လားခင်ဗျာ ဟုတ်တယ် ပြောရှင်ရှင်းပွဲနေရတယ်မုံမှလည်းစိုးရသေး ဟုတ်ပါ အနုပညာသမားတပင်သေးဆိုတာအကင်းပါအပင်မှာဒါလေးကလာမယ် ခမင်းစားမယ် ခမင်းကစားမယ်ဗျာ ဟုတ်ပါ စကားပြောပါများလို့စကားလေးကဇာတိပြ မှန်ရဲ့ နော်ဗျာ ဟုတ်ကဲ့ မရတောင်းပါများလို့လည်းမရတဲ့ကနော်ဗျာဇာတိပြဆိုသလိုပဲအခုညောင်းလင်းတောင်းတနေတာတော့ကျွန်တော်တို့တန်တာလင်း တန်တာလင်း ရှေ့ရမင်းသမီးလေးတန်တာလင်း ဟုတ်ပါ အဲ့တော့ကျွန်တော်ပဲခေါ်လိုက်တော့မယ်ဗျာ တန်တာလေး တန်တာလင်းဆိုတာသူပါပဲ ဟုတ်ပါ တန်တာလင်းဆိုတာသူပါပဲလူတကာဆွဲအောင်မြန်းကောင်ကိုင်းရွာသားမဗျာ ဟာရီချိုင်ဒီကြောင့်ဗျာ တန်တာလင်းဆိုတာသူပါပဲဗျာတန်တာလင်းဆိုတာသူပါပဲနော်လူတကာဆွဲအောင်
တို့ဖွဲ့ကိုကြည့်တဲ့အခါမှာ ကျွန်တော်တို့အနေနဲ့တန်တာ ကျွန်တော်တို့ဖွဲ့ကိုကြည့်တဲ့အခါမှာစိတ်ပညာရန်ပုံငွေဘဲကို ကတူပါပဲ အကက်ခတ်ပါဝေးပါမှာ တကယ်ကလား မင်းတို့ညာ တွေ့ရမလားဟဲ့ကဘုံ မင်းတကြီးခံ ပဲလာလေးတွေ ဒီဖွဲ့ကိုသွားကြည့်တဲ့အခါမှာဘာဆိုလားဘာဆိုလားဆိုတော့စားလို့ လေးမလေးက စားလို့တော့ပေါ့ပြကမိုရီ ဘာလို့ ကျွန်တော်ပြောပြရစီ ဟာငါလည်းပြောပြစီငါလည်းပြောမှာပေါ့ငါလည်းမင်းသမီးလေးရှင်းဖို့နေနေတာလေ ပြောရင်လည်းပြောကြပေါ့ မင်းကြီးကတော့တန်တန်လေး ဟုတ်တယ် ကမိုရီကျွန်တော်ပြောမယ် ဟမ် ကျွန်တော်တို့ဖွဲ့ကိုကြည့်တဲ့အခါမှာ ကျွန်တော်တို့လည်း လိုရင်ပြပါပိုရင်နှုတ် ကဆိုတော့ ဟုတ်တယ်ဟုတ်တယ် တို့ကတယ် ကမိုရီ ဘာလို့ ကျွန်တော်အကြောင်းသိရနော် မဟုတ်လေ တော့ကြဒီဖွဲ့ကိုသွားကြည့်တဲ့အခါမှာကျွန်တော်တို့ဖွဲ့ကိုသွားကြည့်တဲ့အခါဘာဆိုလားဆိုတော့စားလို့တယ်စားလို့တော့ပေါ့ပြ ချီချိုးနဲ့ချိုး ဟုတ်တယ် ဘယ်လိုကရှင်းတော့မင်းသမီးလေးမေမေ မိုရီ ဘာလို့ ပြင်လိုက်စမ်းပါအဲ့ဒီအမူအရာခမရမျက်နှာခမရပြင်လိုက်စမ်းအဲ့မျက်လုံးနဲ့မကြည့်နဲ့အဲ့တန်မရမျက်လုံးနဲ့မကြည့်နဲ့အဲ့ဒီကြည့်တာကြီးကိုမခစင်ကာပူကပြန်လာပြီးတဲ့ခမရအချိုးကိုပြင်လိုက်ပါ အမေ စင်ကာပူကပြန်လာပြီးတဲ့အဲ့ဒီအချိုးပြင် စင်ကာပူเจ้าကိုပြန်မဆနဲ့နော် နော်ကမိုရီ မင်းကိုစင်ကာပူတော့ငါတနာလို့နော်ကြည့်နေတာ ကမိုရီ တိန်ညွန့် ကမိုရီ မမောနဲ့မိုးရီရံဖြစ်နေတယ်တက်တယ်ပါမယ်သွားကြည့်ရအောင် အမဒါမင်းတို့နှစ်ယောက်တည်းကွာတယောက်နဲ့တယောက်ကငါကွန်မိုဒီဘက်ကလည်းလိုက်ပြောတာမဟုတ်ဟိုမင်းဘက်ကလည်းလိုက်ပြောတာမ ကျွ ဟုတ် န်တော်ပြောမယ်လို့ပြောထားပြီးသားလေ ငါဒီနေ့မတ်တက်ရက်နေတာ ရနေပါအဲ့မှာရနေပါ ဓာတ်ကွက်ထဲမှာမင်းလူကြီးလို့ဖို့ကောင်းတယ်နော် နော်ကျွန်တော်ပြောချင်တာမိမများတန်တန်လေးအကက်ဖြတ်ပါဝေးပါမ အကောက်ကိုအဆိုးဘယ်လိုက ကမိုရီ ဟုတ်တယ် ကမိုရီရေ ဘာလို့ကပြော အဲ့မျက်လုံးပြင်လိုက်စမ်းပါ အမေမျက်လုံးပြင်လိုက်စမ်းပါ နော်အဲ့ဒီမျက်လုံးပြင်လိုက်စမ်း ဒီ ပါ မျက်လုံးဟာမင်းပေါ်ကမရိုးသားတဲ့မျက်လုံးနဲ့ကြည့်နေလို့မထင်နဲ့မလား တန်တရားမျက်လုံးနဲ့ကမိုရီပြင်လိုက်စမ်းပါ စင်ကာပူမှာလေတခန်းထဲမှာ2ယောက်ထဲနေရ မပြော မ နဲ့ င်းကတင်မောမှာကိုယ်လေးအိတ်နေတာငါတရင်နဲ့တော့ထကြည့်တယ်မင်းငါတနာလို့နော်အမေ ခမရဒီအထိတော့မှခမရကြံနေတယ်ပေါ့ မင်းကငါတနာ သ လို့ ဘောပေါက်ပါပြီခမရဒုတ်ချင်းရိုက်မယ်ဆိုတော့ကျွန်တော်သဘောပေါက်ဟာ ဟေး ကမိုရီ ဘာလို့ စိတ်ပညာရံပုံငွေဝဲမှာ အဲ ခမရနဲ့ကျွန်တော်နဲ့နှစ်ယောက်စိတ်ဝင်းမကွဲကျင်ဘူး အဲ ကျွန်တော်စိတ်စီတိုင်းလုံးလိုက်ရရင်တော့ခမရကမှစိတ်ညစ်သွားမယ်နော် အမေ ဟင်ခါနေပြောဟင်ခမဟင်ပြောလို့မရ ဘယ် ဘူး လိုစမ်းရင်ဘယ်လိုစမ်းရင် ခမရစိတ်ပညာရံကုန်မှာစိတ်ပညာနဲ့ကျွန်တော်စိတ်နဲ့ညှို့ပြစိတ်နဲ့ပဲဗျာခမရကိုကဲဟိုက်ဟိုက် အော် တစ်ချက်ပဲ မင်း ချက်ပဲ တယောက်နဲ့တယောက်ရဲရဲဆက်ဆက်မင်းငါ့ကိုကန်ဟမ် ပြီးပါပြီကံပြီးပါပြီ ဟေး ကံပြီးပါပြီ ပြီးလို့တော့ပြီးမှမသိဘူးအိပ်ပျော်သွားဟမ်ဟင် ပြီးလို့တော့ လောက်တော့မင်းငါ့ကိုရဲရဲဆက်ဆက်မျက်နှာကန်ရင် လောက်တယ် ငါကလည်းစိတ်ပညာမိသားစုငွေပရိသင်ရံပုံငွေဘွဲမှာမင်းကိုလည်းငါစိတ်ပညာနဲ့ဟုတ်လို့လက်ကိုလိန်ချိုးတယ် ကမရီကြောမယ်ကမရီကြောမယ်စင်းကြီး လွတ်ထားတာကြာလာပြီဟဲ့ကောင်မင်းအမှုကြီးအောင်မလုံးနဲ့ဟဲ့က ကမရီကြောမယ်စင်းကြီးဟင် ဘာကြိုးမယ်စင်နေလဲမင်းစင်ကြီးရမှာ အော်ဒီလိုလား ဒီလိုပဲ ကျွန်တော်ခမရလိန်ဆွဲတယ်ဗော ဟဲ့ အဲ့တော့ခမရကိုလည်းကျွန်တော်ကညစ်တယ် အော် ကမရီ ဟမ် ကျွန်တော်ညစ်တာလေဘင်းကိုလေဘင်းညစ်တာများ မင်းလေဘင်းမမသိလေဘင်းမမသိ လေဘင်းကိုညစ်တာများဒီမှာလက်ကြည့်ပါဦးပြီးပြီ မင်းငါ့ကိုလေဘင်းညစ်တယ် ညစ်တယ် ဟာမင်းတော့ငါလေဘင်းညစ်တယ်ငါလည်းကဲမင်းကိုတောက်တယ်ကွာ အငလေးအာအမတွိုင် ငါဒီလေစီးကိုတောက်တာနော်မင်းဘယ်နေရာသွားအောင်လေရလဲ လဲစီပြောပါလားခင်ဗျားကလဲစီမမသိလဲစီမမသိ လေစီးကလွဲလို့ငါဘဲမှာတောက်တရားအကြောင်းမရှိ အဲ့လိုလားအဲ့လိုလား အဲ့လိုပဲ အဲ့ဒါလားခင်ဗျားကိုကျွန်တော်ဆွဲတယ် အော် ခြေတော့ကိုဆွဲတာခြေတော့ ခြေတော့ဆွဲတာဟုတ်ပါပြီဘယ်ဘက်ခြေတော့မှမသိလို့ငါဘယ်ဟာမျိုး ဒီဘက်ခြေတော့ အော်ညောက်ပြီးမင်းကိုလိုကန်လာလုပ်တယ်နော်အော်မင်းငါ့ကိုခြေတော့ကိုဆွဲတယ်မင်းငါ့ခြေတော့ကိုဆွဲရင်ငါလည်းမင်းကိုကဲဆွဲနှုတ်တယ်ကွာ ဟာမလေး မျက်ခုံးမွေးနော်
ဖြစ်လဲမျက်ခုံးဝဲလို့ပြောပါလားအော်ဒီလိုလား လက်ကုံးမပဲကြရဲပါလေဒီနေ့ကမလုပ်ရဲပါဘူး မျက်ခုံးဝဲနှုတ်တယ်ဆိုလဲကျွန်တော်လည်းခရအဲ့နဲ့ခရဆောင်းထိုးတယ်ထိုးတယ်ထိုးအော်ဘမော်ဒီကျွန်တော်နှာခေါင်းပေါက်ကိုထိုးတာနော်ကျွန်တော်လက်ကိုကြည့်ပါလက်ကိုကြည့်ပါထိုးတယ်နှာခေါင်းပေါက်ကိုထိုးလား ထိုးတယ် နှာခေါင်းပေါက်ကိုမေးတယ်ငါလည်းကဲဒီကနာနာကြီးမလုပ်ဘူးကွာကပုတ်တယ်ကွာမင်း စင်ကာပူကပြန်လာပြီးဒါတွေတက်တယ်ဆိုတော့အဲ့ဒါတွေကဟိုမှာထားခဲ့တော့ ပုတ်တယ်ကွာကပုတ်တယ် ဟိုဟာမပါဟိုဟာတွေမပါနဲ့ ဒီနှာခေါင်းထိုက်ကလေးကိုပုတ်တာနော်မင်းနှာခေါင်းထိုက်ကိုငါပုတ်နေ နှာခေါင်းတိတ်ဆိုတော့နှာခေါင်းတိတ်ပြောပါလား အေးနှာခေါင်းထိုက်ပဲပုတ်ရပါတယ်ဒီမင်းကမပုတ်ရဲပါဘူး အော်အဲ့ဒါလို့လား အဲ့ဒါလို့ပဲ အဲ့လိုဆိုတော့ခင်ဗျားကိုကျွန်တော်ကပါဇက်ဖြဲတယ်ဖြဲတယ်ရုပ်ကျွန်တော်အေးဦးမရခိုင်း အော်တန်တဲ့ဟုတ်တဲ့ရ ဟောရပါလက်ကပြောတာပါဆတာပါသဘောပေါက်ပြီ မင်းနှလုံးလောက်သွားတယ်ဟလားအော်မင်းငါ့အဲ့လိုနှခမ်းအဲ့လိုငါလည်းမင်း လုံးတယ် မင်းကမင်းမတတ်ရတဲ့ကောစောဆောက်ဆိုတယ်ခွာကဲ အမလေးဗျာအော်ဒီလိုလား ဒီလိုပဲ အော်ဒီလိုအဲ့လိုဆိုကျွန်တော်မျက်လုံးကိုဖြဲတယ်ဗျာ မင်းတော့ပဲမင်းလည်းငါပြန်ဖြဲတယ်ခွာကဲ ဘမဒီအနေထားလေးပြက်ကုန်မယ်ချေလူဖက်နာအဲ့ဒါမလုပ် နေကငါစဉ်းစားအောင်မယ်ငါဘယ်ဖြဲတာလဲမသိဘူးအေးစဉ်းစားအောင် တို့ကဘယ်နာမှာတို့ကဘယ်နာမှာ ငါမဟုတ်ကနရွက်ကွာနရွက်ဖြဲတာခွာကဲ အော်ဒီလိုလားအဲ့ဒါဆိုခင်ဗျားတို့ကျွန်တော်လည်းကဲစိတ်ကလေးနဲ့ဗျာအေးဂရီထိုးတယ် ဟောရတယ်ဟောကလေးထိုးတယ်ခေါမလို့ရတတ်တယ်ဟောရတတ်ဟောဒီ ဟုတ်ပြီ ဘာဖြစ်နေ ဘယ်ရောက်သွား ဘာဖြစ်နေ ဟိုကကြောက်ကလေးထိုးနေတာ ဗလီထိုးတဲ့ကောင်ကအိမ်ပြန်သွားလို့ရောက်လာပြီမှာ ဘာဖြစ်နေကြတာ အေးဝေးလုံးပြီးပြစ်သွားတဲ့အပြင်ကပြောက်ကုန်မပြောက်ဘူး ခင်ဗျားတို့တရားနဲ့တရားချစ်ခင်နဲ့လှုပ်ဆမ်းမှာဘာတို့တရားနဲ့တရားဟိုဆွဲဖြဲဒီ မောတာ ဒီနှုတ်နဲ့ရော့ ဟော ရောက်ပြောက် သူပဲဗျာ အဲ့ဒါလူရှင်တော်ချင်းမှာတစ္ဆာရှိရဆိုတာ လက်ကရမ်းပြမှာ နှစ်ယောက်ကမောတော့ရေတာတိုက်မဲ့သူနဲ့ပါလေတစ္ဆာရှိတာ အမောပြေးကွာ ကောင်းတယ် တချို့ဆိုရင်တယောက်မျက်နှာတယောက်မကြည့်ချင်ဘူးကြည့်ချင်မှချစ်စရာကောင်းတဲ့မျက်နှာကြီး တော့မြတ်တော့ ရော့ အမောကိုပြေးနေအမောကိုပြေး နေတော့ကျုပ်လည်းတောက် တော့ ကောင်းလိုက်တဲ့ရေတန်ဘူး ခြံတော့ ကဲကောင်းကြတယ်မလား ကောင်းတယ် ရေးတတ်လား အေးနေတာ ဘယ်ရေသားမှာ ဘာတွေတော့ ဘာလို့ကရေတတ်မဟုတ်တာဘာရေခဲရေဟုတ်လား ဘယ်ရေခဲရေမှာ ဘာတော့ အဲ့ဒါခင်ဗျားတို့တောက်ကောင်းလို့မက်သနောတွေ မတနော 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 မတ မတနော GEC မှာတဲ့ GEC မှာတဲ့ဆန်နေဝဲနေဘူးပဲ မနော် ဘယ်မှာမနော်ပါလို့ သေချာတိုက်တာတော့ကွက်တီကိုကြာနေကြတာပဲနော် မောင်မြစမ်းမိကြလား တို့ရမှာတဲ့စီရဲဝဲပေးပြန်တော့30သား မြေဖက်တွေစိုက်ကုန်ကြပြီနှမ်းနေလဲစိုက်ကုန်ကြပြီအထွတ်တိုးတပါးတွေစိုက်ကုန်ကြပြီတို့တွေမှာဝင်းတာဖို့ပဲဝင်းတာဖို့ပဲ ဟဲ့
ပြိုလိုက်ကြိုက်ပါတယ်ဗလာစီယာပဲ နင်းစီကင်သာကြောဘာဗရာစီရလဲ ဗလာစီယာ ဗရာစီယာအလူရက်ဝဲနေရ တော့တန်တာလေးလေး တန်တာလင်းလေးနဲ့ တန်တန်လေးလေး ဟုတ်လားဗျာခေါ်ပြီးတွေ့ကြလို့ရဲ့ ဟုတ်တယ် နှုတ်ဆက်ပါဗျာဟုတ်တယ် တန်တာလေးဆိုတဲ့ကောင်မလေးရေအကျိုးရှိကြရမျောနေရှာမိုးရီအကိုကခေါ်တယ်လကွာ ဒီဘက်ကဦးမိုရီလာရှင် ခက်ဆက်လိုက်တာကွာ ဟမ် ကို့အမင်းဘာဖြစ်လို့ဦးမိုးဒီလို့ခေါ်လိုက်တာလဲကွာ အင်း စင်ကမခေါ်တော့လည်းခေါ်လာကွာ ဘလို့လဲလို့ပြောပါဦးကိုရဲ့ မင်းနဲ့ကိုနဲ့လေ အင်း ကဘာမှာခရီးသွားပါပြီမင်းနိုင်ငံနဲ့အချစ်တွေဟာအိန္ဒိယမှာအချိန်ကြီးထွားခဲ့ကြတာ အမစကလုံးနဲ့လူနဲ့မဆိုင် အမေရိကန်မှာရွှေကြီးကြံနေစားပြီးတော့သဘောရှိကြွားရင်ဘောစီနာကိုရောက်တယ် ဘောဇနီးယာ ဘောဇနီးရောပါလေ ဘောဇနီးယာဘောဇနီးယာ ဘောဇနီးယာမြဘောဇီနာယာ ဘောစနီးယားမှာပျော်ပြီးသွားကြတာလေ မဲ အဲ့ဟိုကြဟောက်ကောင်ကြတော့မောင်လို့တော့ခေါ်ခဲ့သေးတယ်မလားပြီးရင်ရတော့ဒီရှင်းမစားကြမှာဘူးဆိုလို့မလေးရှားမှာကလေးကစားစရာတွေတော့ချော့ခဲ့ရသေးတယ်လေ လေး ဘန်ကောက်ကြတော့အကြံပေါက်ပြီးတော့ယူရီးယားမှာ ဘာဖြစ်လဲပြောပါဦး ယူရီးယား ပြောလေ ယူရီးယားမှာ ယူရီးယားမှာဟိုအဖိုးဘွားတွေကိုလွန်းနေဆိုပြီးတော့စင်ကာပူကြတော့အသွင်မတူဘူးဆိုပြီးတော့မမုန်းလိုက်ပါနဲ့အစ္စရေးမှာအပြစ်ပေးသမျှခံမမဲ့ချေ အစ္စရေးမှာအပြစ်ပေးတာခံပါမယ်တဲ့မင်းဥရုကွေးကြတော့တွဲလောင်းလေးမဟုတ်လားဟုတ်ပါ ဥရုခွဲမှာပြုတ်စုပေးခဲ့ရသေးတာအဲ့လိုလေ ဒီဘက်ကဦးမော်ရေးလို့ဦးမော်ကိုခေါ်နေပါတယ်ရှင် ဦးမောဆိုတာကဘာစီးပွားရေးမှာဦးမောလာပြီဆိုတဲ့အတိုင်းပါပဲ တိတ်နေနမိတ်နေ အတိတ်နဲ့နမိတ်နဲ့ဦးမောဆိုတော့ကောင်းပါတယ်ကိုလည်းဦးမောကျင်နေတာပါ ပြောရရလားရှင် မင်းဥမောရင်ငါတရေခွင်းနဲ့ပြစ်မိလိမ့်မယ် ဒီဘက်က ပြောတယ် ဦးတိန်ညွန့်ရေ ကိုတင်ညော့ ဗျာဗျ မင်္ဂလာရှိတဲ့ညာချမ်းမှုတ်ပါလားရှင် မင်္ဂလာပေါင်းနဲ့ခါးညောင်းပါလေ ခါညောင်း ရောက်ပါတယ် ဟိုထိုင်းနေရတယ် ခါညောင်းနေ ဘာဦးစေယူလားရှင် အင်း ပြပြဥစ္စာခေါ်လို့မရဘူးလားဘာဘာခေါ်မှပဲလားမင်းနဲ့ကိုယ်နဲ့မီးဝင်ပြီးတော့မှတ်မိသေးလား အိုးပါလဲ မီးဝင်မီးွယ် မတိမ်မယိမ်မီးဝင်မီးတယ်မဟုတ်ပါဘူးခင်ဗျာကောင်မလေးကိုသူ့မရမလို့မင်းတို့ကလည်းထက်ကသူကမီးတော်ကြီးကမီးတင်ချင်ကိုနဲ့ဝင်သွားတယ်လေ တင်းချန်ကိုနဲ့ဝင်တော့ဝင်တာမဟုတ်ဘူးမိုးရီရဲ့အုတ်ကူကိုလိုက်ရှာနေတာ နာမည်ကမောဒီဟောအကျိုးရှိတမျိုးကလိကြပြဆက်လို့ကောင်း ပြဆက်တယ်ကောင်းတယ်ဟုတ်တယ်ငမောအပြော့ကတော့ ကြော့ ဟောကောင်းတာ တိန်ညို့ဝရင်ကို အေး ကဲစိန်ယိုး ဟုတ်တယ် ခမိန်သခိုး နာမည် စိတ်ရောရှိန်နှမျိုးဝရိန်ဆိုနင်းမကြီးကိုတက်မှန်တယ် ပါလဲ စာတိတ်မဆက်ပါနဲ့ကွာစာဆက်ပြီးတော့မှဆိုကန္နာလေးတကယ်ပြောရပါကန္နာလေးကလေအကာလေးလည်းကောင်းတယ်ထိုးလေးကောင်းတယ်မြစ်တာတကယ်ပြောရပါဟိုမျက်နှာမြင်ချစ်ခင်မှလည်းဆူတောင်းတယ်ပြည့် အလကားပြောလို့မထင် တန်လေးပဲ တကယ်ပြောတာဟိုစိတ်ထဲမှာလေဟိုအကိုကြီးကကိုညမလေးလို့နမလေးလို့သဘောထားပါလေအဲ့နေရာအဲ့လိုလေကိုသဘောထားရတဲ့နေမှာမင်းဘက်ကဖောက်ပြန်လဲအခုကုသိုလ်ပေါ့ အိုးပါလဲ ကလေးမနဲ့လို့မလဲ ဒါနဲ့လေးဝင်လာရမယ်ဆိုရင်လေနေပူတယ်လေနေရဲပါတယ်ကြောက်ထုခိုင်းလဲထုရဲပါတယ်ရဲဘက်ကိုလည်းလိုက်ရဲပါတယ် ရက်ပဲ လိုက်နင်းရုံနဲ့ရဲဘက်နဲ့လိုက်တယ် နည်းနည်းပါဇက်အချိန်လွန်သွားတာ ရှင်းကအတိတ်နမိတ်မရှိတာမိန်းကလေးဆိုတာမြောက်မှကြိုက်တာ ဟာဒီရောဒီရောလုံးဒီတငယ်မအလှဆုံးဖြစ်ပေမယ်လှပါတယ်ဆိုနေမှာဘိုက်ဖုံးအင်ကြီးဝတ်ပြတယ် ဝင်းလို့တော့ ဘဲဟိုမဲလာ နောက်ဆိုဝတ်တော့မှာ ဘဲပါလဲသူကြိုးစားပါဦး တော့ပြည့်ပြီလေးပေါ့ ဒီကွက်ပြီးရင်မပြောနိုင်ဘူး ပါလဲ အေးဘာမှမလဲပါဘူးဒါပါပဲဟုတ်တယ်ဟာမင်းပြောဆိုတာအမြောက်ကျိ အခုမှအပြောပဲရှိတယ်16နှစ်ပဲရှိတယ်ယူစရာလား ဆက်ရှင်နေတိပါတယ်ဆက်ရှင်နေဆိုမှတော့တကယ်တိပြီသဘောပေါက်ပါပြီ ဥမနော် ချစ်စရာအမြင်လေးနဲ့အဖွာဘူးလေးကိုပဲမွေးနိုင်ရရှာ မဝင်းလို့လေအိုးမပြောရလို့ပြောနေတယ် ဝင်းကိုပဲလှမ်းနိုင်ရဲ့ဘာမှမဟုတ်ဘူးလေ အဲ့လိုပြောပါ ရှင်းတယ်မဟုတ်ပါဘူး ဖမ်းနေဘူးတဲ့လေဘာလဲဘိုက်ဖုံးအင်ကြီး ဟုတ်တယ် လူငယ်တွေဖြစ်ပြီးတော့ heavy metal လေးပါနေတွဲပါ လာပြန်ပြီ တွေ့ပြီမယ်
အောင်ကြီးရှိပါတန်ကြ ဖမ်းပြီးမယ်လေအောင်ကြီးရှိပါလား တန်တန်လေး လို့ သမီးရုပ်ကလေးကလည်းလှတယ်တန်လေးကလည်းကောက်ကလေးကလည်းကောက်နိုင်ငံခြားလည်းရောက်ဒီလိုသမီးလေးမလို့ချင်ဘူးလား ဟောကျွန်တော်သမီးလေးဖြစ်ဝင်သွားတော့ မင်းသမီးလေးဒီလိုသမီးလိုချင်တယ် သူချင်းနေ မင်းမသူ့ဖေးစီပို့လိုက်ပါ သူ့ဖေးပြန်မလို့တော့ခမရကျွန်တော်နဲ့လာပေါင်းပါလားကဲဟုတ်တယ်သားအဲ့လိုပဲပြောရချင်တယ်တကယ်ပဲ တာတာ ကျိုးစား ကျိုးစား ကဲပါ နောက်နိုင်ငံခြားပေါင်းစုံသွားမှာနိုင်ငံတော်လည်းလွတ်ပေးမှာအမှုပညာတကယ်ဘောထုတ်လို့တကယ်40နိုင်ငံခြားခဏသွားမှာဟုတ်တယ်မလား နိုင်ငံခြားသွားတော့ခုနိုင်ငံတော့မသွားနဲ့နော် ဘယ်နိုင်ငံလဲ ခင်လား အိုး တိတ်အေးတာပဲ ဟုတ်ဘူးခင်ဗျာအခုအစင်းစင်းရှိတယ် ဘယ်ဟိုတော့ ဒီကမလေးသွားအောင်မယ်တရုတ်ပြသွားအောင်မယ်ဒီကမလေးအင်းတရုတ်ပြီသူလည်းသွားမယ်ကိုမိုးကြီးလည်းပါတယ်ကိုမိုးကြီးလည်းအခုဂျပန်သွားမယ်ကိုမိုး အဲ့လိုပါမယ် ဒေါ်လာ1100လောက်ရ အမလေး ဒေါ်လာ1000ကျဆိုဗမာငွေဆိုအတွက် သူမင်းယူလိုက်1000ရပါ သူဂျပန်သွားမှာအလုပ်ကတော့ဘာလို့လဲဆိုသူလက်ခံလိုက်တဲ့အလုပ်နော်ဘာလဲဆိုတော့ဂျပန်မှာနဘန်သမားကြီးရှိတယ်လေမယုံသေးစကားကတော့ပါဂျပန်မှာနဘန်သမားကြီးအိမ်သားတဲ့ခါမှာအီးကုန်ပေးဖို့ အဲ့ဘာကသူ့ရဲ့အတွင်းပြင်ငါကုန်သိသွားရော မင်းသမီးလေးတွေမလာဘူးလား ဒါလေ ဟိုတော့မင်းသမီးရဲ့ ဟုတ်တယ် သူအခေါ်ပြောတယ်ပြောင်းလာပြီ ပြော အမှုပညာရှင်မလေး ပညာရှင်ပါလေး ဟိုတော့ကလယ်သမား လယ်သမား ဦးတောင်သူဦးကြီးများဟိုတော့ကအလုတ်သမား ဟုတ်တယ်မ ကူလီကုကာယလုတ်သားကြီးများ အားလောက်သားကြီးများ ဟိုတော့ကမိမရှာအချောက်အခုနာမည်ပြောင်းလိုက်ပြီ ဘယ်လိုပြောင်းလဲ AND ရဲ့ပြန်ပွဲရေးကိုယ်စားလှယ် အလားဖန်တီးရှင်များ လက်ကလေးတွေလက်ကလေးတွေရိုးရရလဲဒါဗမာလက်ဒါအရေးကြီးတယ်ဒါဗမာလက်ဟုတ်တယ်မလားဒါကြတော့ပြောရမလား ဘာလက်လဲ အဲ့ဒါပါလေ ဒါကလားလက် ဟုတ်လား ဒါတယောက်လက်အငယ်လူတွေတက်ကွာအရှမ်းလက် ဟုတ်လား ဒါရှမ်းလက် ပြန်လေ မော်ရကားစပယ်ရလက်ကြတယ် လို့လေစပယ်လက်ကြတော့ စပယ်ရလက်လမ်းကြမလေး အမ ဖြည်းဖြည်းစင်လေးကြမတော်စပယ်စပယ် ညမစင်းတတ်ပါကြာစင်းတတ်ပါ မြင်ပါတာ စပယ်လက်မှာမောက်ကြတော့တာပဲနော် စပယ်လက် စပယ်လက်ကလက်ကိုက तू ပုံသေးနေတာဒီပုံစံအဲ့ဒါတော့တင်လိုက်ရင်ခါတော့ငါရေစည်းချောင်းနဲ့အန်ကြပဲ လာလို့နော် ကိုလေး မတော်တော့မယုံအဲ့ဒါလိုတယ်နော်နင်လိုတယ် ဟာလဲ ဘူးရတယ်နင်တို့လက်ကျင်ထားနော် ဟာလို့လဲ နိုင်ငံကြီးဘယ်နိုင်ငံဆက်သွားမှမသိသေးဘူးအဲ့ဒါဒီအကရနေမှာအမတန်အေးကြီးတယ်လက်နေတာဆိုတော့ဒီအပွင့်ငါတို့အငုံငါတို့ဆိုတာအမတန်အဲ့ဒါကြီးသိထားတယ်မင်းသမီးတိုင်းသိထားတဲ့မင်းသားတိုင်းလည်းသိထားတဲ့အပွင့်ကအငုံကလက်နေထားအမတန်အေးကြီးတယ် ဟုတ်တယ် ရေကျွမ်းတာအက အကကြတကယ်ကျွမ်းတာမှာ ပြောမဟုတ်ဦးမရဲ့ ဦးမောဟုတ်ပြီပန် ပန်တရားရှင်လေးတပည့်ပန်85ငမော့ ပန်ခွန်းစင်ကဟာတို့လက်ကလေးကိုမြောက်ရတယ်ဆိုရင်ဟုတ်လား ဟုတ်တယ် ဒီဘဲပေါင်လေးမြောက်ရတယ်ဆိုရင်ညာဘက်ပေါင်ကိုပြစ်ကတ်နေရမယ် ပါလေ ဘာလဲဘာလဲ ကပုံစားကတ်နေရမယ်ဟာလားဒါမှဒီလိုထုံးလို့ရမှာ တော့ပါ အခြေခံလေးတွေမသိအောင်လို့ပြပေးနေရတာ ဟုတ်ပါပဲပြပါ တက်သွားရင်ကိုလှည့်ကြည့်မှာမဟုတ်ဘူး မလေး တက်သွားရင် तू လှည့်ကြည့်မှာမဟုတ်ဘူး မင်း ကြည့်ရမှာဗော မင်းပြလို့ तू တက်သွားရင်တော့လက်ကြည့်မှာမဟုတ်ဘူးဒါပေမဲ့မင်းပြလို့ तू ဖျားရင်တော့မင်းတာဝန်မယူ ဘာလဲ မင်းဟုတ်တယ်သမီးလား ဘယ်မှရင်ဖျားဒီကောင်အပြကျန်းတယ် အသက်ဘယ်လောက်အသက်ဘယ်လောက် 18နှစ်ရှိ အဲ့ဒါအရေးကြီးတယ်နာမည်ကြီးရမယ်ငယ်လေးနော်နာမည်ကြီးသွားနာမည်ကြီးရင်အမတန်လွယ်လွယ်လေး လောလောကလေ နာမည်ကြီးရင်ဇောပြောစကားဆရာလုပ်တယ်လည်းမထင်နဲ့နော်ဒါပြောစကားဆိုစကားနားထောင်ရတယ်နာမည်ကြီးရင်အပြင်ခံရတယ် ဟလား သဘောပေါက်တယ်နော် ဘလို့ပြုပြင်မှာလဲ ပြုပြင်ခံ အပေါ်ပြုပြင်မယ်လေ ဘလို့ပြုပြင်ရ လ မှာ က်က လဲ လေးတဲ့ဒါဖင်လေးကိုထုတ်ပါမင်းသမီးလောက်စားမယ်ဆိုရင်ဖင်မနှမျောနဲ့နော်ထုတ်ဝိုက်စမ်းမှာ ဩချီတာ ကြည်ထိုးခွဲစားဗျာ ငဒါကြီး ကြည့်လိုက်ကြငမိုးရိတ်ဖို့ လာဒီမကြီးမပြမယ်နော်အပွင့်ကဆိုတာဟာတော့ဘာဘလုံးကြီးဘေတော့ဂျေတီနေရောက်ပြန်ဆုံရင်အဲ့ဒါငုံတာ ဟလား ဟုတ်တယ်မလားအခုငါဒီဘက်ကိုနေရဟိုဘက်ကိုအဲ့ဒါကောင်မှဆုံမယ်အဲ့ဒါအပွင့်အဲ့ဒါပြန်ဆုံငုံတာအစမ်းလာမယ်ပတ်ဝေဘုံဘုံဒီဘေတော့ဂျေတီ မဲ အန်ကြမယ်ဟုတ်လားသဘောပေါက်လား အမလေးတတိထားနော် ဟုတ်ကဲ့ အချိန်ဒီကောင်တင်တာအချိန်လုံးတော့ဒုက္ခရောက်တာ6ရောက်လောက်ရှိပြီနော်အဲ့ဒါ ရွာသားရေဒီမှာဆရာနည်းကျွန်တော်နည်းနည်းလုပ်ပြစမ်းပါပဲပတ်ဘုံကြီးပတ်တဘေတော့ဂျေတီ အဲ အဲ့ဒါအန်ကြဟုတ်ပြီစမယ်နော်အဲ့လိုရဟာ
ဒါလေးနင်းနဲ့ခံနေနင်းနဲ့ခံနေမမီပါ မမိပြီ နေရပြနေတယ်ရှင်လို့ နေရ သူကဒီတော့သူကဟိုဘက်ပြင်မှာညကလေးကတည်းကမရှိဘူးဒီတော့မှဒါပြန် သ ဖို့ ဘောမပေါက်သဘောမပေါက်ဟုတ်ထောက်လားထောက်မလားပတ်ဘုံဘုံဒီတော့ရေးပြီးဟောတော့ ဥမဘယ်ရောက်တာလဲ အဲ့ဒီကောင်မလေး အော်လာလာ ဘယ်လိုလုပ်တာလဲမင်း ငါတို့ မင်းဘယ်လိုလုပ်တာလဲမင်းသမီးကွာ မင်းတို့ဒီကျွန်တော်အပြစ်ခမရလေကျွန်တော်အ မ ပြ င်း စ် သမီးမင်းဟိုခမရကျွန်တော်ကြောင့်ကျွန်တော်ရှည်လားရှည်တယ်ဟုတ်ဘယ်လိုမိုက်မလေးဖြစ်မှာဒီကမလေးတစ်တလုံးမတိုးတက်ဘူးဒါတော့အပြူအပြင်းမခံတတ်ရင်မတိုးတက်ဘူးလာဟုတ်တယ်ဘောဟာကြည့်တဘောအော် ညခွစီပြောလာ မင်းတို့ကိုညံ လို့မကိုအန်ကြမှာ တဘောဒီကောင်ဘာမှမသိ လင်းနေရမယ်တွန်းလူစင်းတော့လင်းနေရမယ်တွန်းရပေါ့နေရမယ်ဖြတ်လက်နေရမယ်တဘောခရစားဟာတင်းနေတော့ဘာဖြစ် အခုကလေးတွေချက် ဘာဘာတော့လာပါလာကြမှာဒီကမလေးလည်းဘာမှတွန်းတယ်မှာမဟုတ်ဘူးခဏမလားဟာဘယ်ချိန်တည်းတို့ထားချအန်ကြတရေတို့ထားချအန်ကြပြနေရမယ်ဒါအနှဲပြနေတာ မင်းတို့သဘောကိုမပေါက်ဘူး စာလုံးကိုမိုးရှင်းတဲ့အနှဲပြ အ နေ မြန်လေးရသလုံးမိုးရှင်နေမယ်လေဒီစာလုံးကိုမိုးရှင်းလာ အေးပါ ပြောရင်လည်းတကားဇာတိပြလာပြီ ဟုတ်ပါပြီအမြန်ကြီးတယ်မြန် စင်ကာပူလုံးကတော့တလုံးမှမပြောအခုမှစာလုံးကိုမိုးရှင်းနေပါလေထပြော သိပါပြီအမြန်ကြီးအဲ့ကမလေးကြီးအတူတူဟောလာပဲဟောတီးဘယ်လိုမှအစင်းကို ကိုမရင်နှစ်ဖက်ကဒီရပဲစောင့်မယ်နော် ကိုမော ရာ ခင်ဗျားကိုကျေးဇူးတင်ပါတယ် ဟုတ်ပြီ ကျွန်တော်ဝက်မကြီးဈေးကတ်သွားပြီ ငါမြဝတ်တယ်နဲ့ဝက်ကလေးသာစားမလားဟဲ့ မဟုတ်ဆန်းစရာတွေကလည်းညံ့နေအဖွင့်မှငုံကတီးမပေးတော့ကောင်မလေးကကြောင်လေးကြောင်တော်ပြင်းနေဒိုးစစ်ဆိုတာရေးကြီးတယ် ဟုတ်ပြီ ဒိုးစစ်ကမှတ်တာမန်းလေးတို့တတ်ဂျေဂျေဘေဘောတူဘောဂျေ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 တမန်းလေးတို့ပြောင်းတို့ကပြောင်းတူဘောတူဘေဒဘေတူဘောတူမော်လမြိုင်တို့ကပြဘေဘေတာပြီးပေါင်းတူဒါမော်လမြိုင်တို့လမ်းမတော်ဘူတာတို့ကြည့် ဒီလမ်းမတော်ဘူးလားတို့ ဘူတာတို့ ဘယ်လိုခါမကြဘူးရာ ဘူတာဘေးမှာမူးပြီးတော့ရမ်းနေတာမင်းက ဟာဒီနေ့ညတက်တယ်မလို့ဘူးခင်ဗျငါကြီးလိုက်ပိတ်ခန်းနေရပါလား ဘယ်လိုလုံး ဟုတ်ခင်ဗျဒိုးမျိုးဆိုကျွန်တော်ပြောတယ် အေးလေတို့မျိုးလေ ပြတော့ ဟိုမန်းလေးတို့ကတတ်ဂျေဂျေဘေတို့ဗရဂျေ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 ရန်ကုန်တို့ကပြောင်းတူဘောတူဘေတူဘောတူ တော့အတွေ့ မော်လမြိုင်တို့ကပြဘေဘေတာပြီးပေါင်းတူ မော်မန်တို့ လမ်းမတော်ဘူတာတို့ လမ်းမတော်ဘူးလားတို့က ကလေးမလေးတွေနောက်လိုက်ပြန်လဲဟိုလူရမ်းလိုက်ဒီလူရမ်းလိုက်မင်းလား ရှာရှည်တဲ့ကောင်ခံလေရှာရှည်တဲ့ကောင်ခံမောတာတော့ အပြပြောလားတို့တို့ဒီလက်ပြည့်စုံပြောတာမြန်လာပဲရ ဟုတ်ဒီ ဟိုဒီတိုင်းနားထောင်လို့ရပါလားကတော့အကြိုက်မနေပါနဲ့ ရသုံးကက်တစ်ချက်ကပြန်စားမလို့ ဟိုမန်းလေးတို့ကတတ်ဂျေဂျေဘေတို့ဗရဂျေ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 ဟိုရန်ကုန်တို့ကပြောင်းတူဘောတူဘေတူဘောတူ မော်နိုင်တော့လည်းတော့ ဟိုမန်းလေးတို့ကတတ်ဂျေဂျေဘေတို့ဗရဂျေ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  မန္တလေးကိုပြန်လှည့်မသွားနဲ့ မော်လမြိုင်တို့ကပြောင်းတူဘောတူဘေ ဖြတ်ပဲ တတ်ဂျေဂျေဒါမန်းလေးတို့ မန္တလေးတို့ ပြောင်းတူဘောတူမန်းလေးတို့ရန်ကုန်တို့ ရန်ကုန်တို့မော်လမြိုင်တို့ ပြဘေတို့ဘေတာမန်းလေးမော်လမြိုင်တို့ မော်လမြိုင်တို့ လာမတော်ဘူးဒါပဲပါရ ထိုင်တော့ရိုက်မလို့တစ်ဖေးကြံလိုက်ပါရဝိဇ္ဇာကလေးကတုံးလေးရဲ့အရက်တလုံးပဲစည်းလေ လာမင်းကရင်လို့လား ဟမ်ကကျင်လားကောင်းမော်အဲ့ဒီဒိုးစင်ကြောင်ပြောရင်ရောသိကကျင်လားကကျင်လို့စိတ်ဝင်စားလို့မေးတာခင်ဗျလမ်းမတော်ပူတာဒိုးနဲ့လာတွေ့နေတာ ကပြင်ငါဆိုပေးမယ် ဟဲ့ ပလုံးထောင်လေးနဲ့ ဟုတ်ပါကျွန်တော်ကြိုက်တော့ခလေးကျွန်တော် ဟုတ်ပြီ ဟိုမြမကိုကြီးတွေကနောက်ဘလူးကတက်လာပါပါလေ ပလုံးထောင်ဟေးပလုံးထောင်ပလုံးထောင်ပလုံးထောင်ဟေးသမီးလေးတစ်ယောက်အပြိုပေါက်ကျူရှင်เจ้าကိုရောက်ကျူရှင်เจ้าကအိမ်ကိုမပြန်အဖေပတ်လက်လန်ပလုံးထောင်ပလုံးထောင်ပလုံးထောင်နှွေမာတော့ထီဆောင်းမာတော့မီးဟေးနှွေ
မှာတော့ထီးဆောင်းမှာတော့မီးမိုးရီကြီးမှာပလုံပလုံထောင်ပလုံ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 ထောင်ပလုံပလုံထောင်ဟဲ့ပလုံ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 ထောင် မြစ်တာပြတ်ချင်း နှ လား လုံးသွေးမှာကြောက်ကနဖူးအောက်မှာပါဇက်နဖူးအောက်ပါပါဇက်သူ့မိမမှာပလုံပလုံထောင်သူပလုံပလုံပလုံထောင်ဟဲ့ပလုံပလုံထောင်ဟဲ့ပလုံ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 ထောင်နဖူးအောက်မှာမျက်စိပါဇက်အောက်မှာမေးစိနဖူးအောက်မှာမျက်စိပါဇက်အောက်မှာမေးစိမိုးရီကြီးမှာပလုံပလုံထောင်ပလုံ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 ထောင်ပလုံပလုံထောင်ဟေးပလုံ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 ထောင်အချိုးမှာတော့ထညက်အရွက်မှာတော့လက်ဖက်ဟေးအသီးမှာတော့တရက် သူ့မိမဟာကြက်ပလုံပလုံထောင်ပလုံပလုံထောင်ပလုံပလုံထောင် မရိုင်းတာကျွန်တော်မိမကိုကြက်တယ် အစကျွန်တော်အကဲခတ်မိတယ်ခမရအားနာလို့မမေးတာ ဟာဒါတိုင်းမမရဘူးစိုက်ကားသမားတွေစုံစမ်းရင်ရတယ်ဟုတ်ပါ ဟောလားကိုရီ လေအဲ့ဒါလို့အာကျမန်တဲ့မမောဘာဖြစ်ပြန် ညာ ကောင်မလေးအာကျမန်တဲ့ကရမင်းကဘာလို့ဘာဖြစ်လို့ဟာလာပါသာသမကွာဦးလေးစိတ်မကောင်းအောင်မလုပ်ပါနာသမဘာဖြစ်တော့ငါစိတ်မကောင်းအောင်မလုပ်ပါဘာဖြစ်လို့ မလွယ်ပါဘူးဦးလေးရဲ့ အေးလေမလွယ်တာတော့မလွယ်ဘူးပေါ့ဘာမလွယ်တာတော့ ကောင်းနေရကိုင်းပြီးတော့စက်ကြောတွေကထိုးသလိုလိုခါတွေကကြိုက်သလိုလို ဟမ် လေချောင်းတွေကွဲပြီးတော့အတန်းနမဟဲလို့မအောင်နိုင်တဲ့ဘဝကျွန်တော်အဖြစ်ကတော့မနစ်ကနဲ့မတူပါဘူးဒီနေ့မှပိုကျန်းနေဒီနေ့ပိုကျန်းနေ ဟဲ့ဦးလေးကြံကြံပေးတော့လက်ခံမလား ရလက်တော့ခန္ဓာပါဦးလေးဟာဒီပင်တော့မလုပ်ပါဘူးလုပ်ပါ ဒါမဲ့ဦးလေးကြံပဲဟုတ်သားပဲ ဟုတ်ကဲ့ အသားလည်းပူတယ်ချောင်းတန်းလည်းဆိုးတော့ဟုတ်လားမင်းကျလို့လှုပ်လိုက်ပါလား ဟုတ်ကဲ့ ဆေးရုံကြီးမှာဗီဇာယူ ဟုတ်ကဲ့ဆေးရုံကြီးမှာဗီဇာယူ ကျန်တော့မှာဘိုကင်လုပ်ပြီးတော့ဟာနီမိုဟိုဘောရဘာကိုဟာနီမိုထွက်လိုက် ကျွန်တော်ဩ လက်ကားပြောတာ အကူပြစီဦးလေးရဲ့ မင်းကိုရီပူးနေမလား ကျွန်တော်ပြုစုမှလည်းဦးလေးတယောက်ပဲရှိရဲ့ အေး ကိုမသားနှစ်ယောက်ကတော့ ဟုတ် ဝေးကိုသွားနေတယ် နေမင်းတို့ကမြမအတန်ကြော်ညာတဲ့ဆေးမအကောင့်ထည့်တာ အဲ့ဒါစားမိလို့ဒုက္ခတွေဖြစ်တာပေါ့ ဩ ဒါကြောင့်လည်းပြောလိုက်ပါတယ်ပြည်သူတွေကမေတ္တာဝေတယ်လို့ဦးတက်ခါတယောက်တော့ကြမ်းပါပါစေ ရအဲ့ဒါလေးပါစတဲ့ပိတ်မြူချလိုက် ဘာမှလည်းမရှိပါလားဦးလေး ဟာ ဟင် အော်ဒီမှာကကြံခဲ့တာ အဲ့ဒါတော့အဲ့ကြောင်ညာညာတွေကိုအထင်ကြီးပြီးတော့ချမိလို့ပေါ့ အေး အဲ့ဒါဦးလေးဘာလို့လဲမလို့ဦးလေး ပါစတဲ့ပြစ်တယ်မြူချ အမလေး ဘယ်နဲ့နေလိုက် ဦးလေးလေချောင်းလေးကိုပူးသွားတာပဲ ဘယ်နဲ့နေလဲ လေချောင်းပူးမှဖင်ကောင်းအေးတာမူလားဦးလေးကောင်းလိုက်တာဦးလေးဟာအခိုးများတောင်ထွက်ချင်သလားမသိဘူးဦးလေးဟာ အရသာပဲလို့နေလဲ အရသာတော့တင်းနေငန်းကြီးတော့နေတာပေါ့ဦးလေးရဲ့ အေးအဲ့ဒါနှက်ကြီးတွေ အဲ့ဒီနဲ့ ညကြီး၅ပါးစေနှက်ကြီး၅ပါးစေဘယ်နဲ့လဲ ကောင်းတယ်ဦးလေး အစိမ်ထွက်မလား အခိုးတွေကိုထွက်လာပြီဦးလေး အခုထွက်လား အခိုးထွက်ပြီ အေး အခိုးထွက်ပြီ ဟုတ်ပြီ အခိုးထွက်ပြီအခိုး ခိုးတယ်ပြေး အခိုးထွက်ပြီ ပြေးမကဝိုင်း ကျွန်တော်အခိုးထွက်ပြီကျွန်တော် မပြေးနဲ့ ကိုတညွန့်ကျွန်တော်ဆေးတောက်လိုက်လို့အခိုးထွက်တာ မပြေးနဲ့အခိုးမိပြီ အမို့ကျွန်တော်ဆေးတောက်လို့အခိုးထွက်တာလေ ဟာလေမင်းဘာလုပ်တာလဲ ကျွန်တော်ဆေးတောက်လို့အခိုးထွက်တာ တခိုး အခိုးထွက်တာနဲ့တခိုးထွက်တာအားနဲ့ตาလေးတော့နည်းနည်းဖွက်ကြကြသမှာဟုတ် ရှားမရှင်နဲ့တခိုးတိုက်ပြေမှာဆက်ထားနေမင်းခိုးမဲ့ကောင် ဟောဗျာ မင်းခိုးမဲ့ကောင်မင်းဘာကောင်လဲချလိုက် အမလေးဗျာအမ ဟောချိုက်မရဲရသေးဘာမလေးဗျဟမ်မင်းဒီတိုက်ထားနေမင်းဘယ်လက်ကခိုးတာဟဲ့ ဟောဗျာ လက်တည်းခိုးတယ် ဟုတ်ကျွန်တော်ဒီလိုလုပ်လိုက်တာ ရှားမရှင်နဲ့မင်းတခိုးမင်းအဲ့တော့ခိုးတဲ့အတွက်မင်းလက်ကိုဖြတ် ဟာ တခိုးလက်ဖြတ်လက်ရှိထုတ်တာ အမလေးဒီချိန်တစ်ခါတော့မှခွင့်မပေးတော့ မပေးဘူး အမလေးကြီးလိုက်တာပြည့်ဆက်ရက်တယ် ရက်ဆက်တယ်နေမေဆက်ရက်တယ် ကျွန်တော်ဘာလုပ်อ่ะ လက်ထောက်တာဒီဘက်လက်ထောက်တာဒီဘက်လက်ထောက်တာ ဟုတ်ကဲ့ ပြောနေကြတဲ့ ဒါနဲ့ရိုက်နဲ့လက်ပြတ်ပါလေဗျာထုတ်လို့မရတာမထုတ်မနေပါနဲ့တော့အချိန်ကြာလို့ပါထုတ်လို့မရရင်လည်းမထုတ်ပါနဲ့တော့အဲ့ဒါအသေးကြီးနဲ့တူရဲ့ တော်တော်အသုံးများမှုရတယ်
ပြောနေကြတယ်ကဲပြောနေကြတယ်နောက်ခေါင်းကွာ အောင်ညလေအောင်ညလေ ဘယ်နဲ့ရှိတာ ဆက်ရနိုင်လား ရက်ဆက်လိုက်လား ကျွန်တော်ကျင်မနာဘူးလား မကျင်နာဘူးလားရောင်းမြန်နေပဲသူပြောတယ်ဘယ်လက်ထုတ်သားဘယ်လက်ထုတ်သား အမလေးလက်တွေပြတ်ကူမှာဗျာ ရဲဆက်ဆက်ဖြတ်ပြတာတွေ့လားခောက်ထားတဲ့အတိုင်းပဲ ဟဲ့လူ ရှားမရှိနဲ့ခြေလောက်ထုတ်သား ဟင် ခြေလောက်ရှိနေသွားနိုင်သေးတယ်သွားခုံးမှာစိတ်မချ အမလေးကတော့ပါရဲ့ ထုတ်သားဟေ့ဇုံမထားနဲ့ခြေလောက်နဲ့ကားစားခြေလောက်နဲ့ကားစား ဒုက္ခပါပဲဟုတ်လေကတော့ပါ ဘာတတ်နိုင်လဲဟမ် အဲ့ဒီအလကောင်ခုတ်တော့ကျုပ်ကဘယ်ဟာပြမှာလဲခင်ဗျာဒီဘက်ခုတ်ပါလားဘာဖြစ်လို့ဒီအလကောင်လက်ခုတ်တာလဲ ငါခုတ်တာဟောဒီပဲနည်းနည်းရောက်တယ်ဒီဘက်ခြေလောက်ပြဟုတ်ပါဘူး ဟုတ်ပြီဘာလို့လက်ကဖြီးရတာ မရှိပါပြပြီးသားပါ ထပ်ဖြတ်လိုက်အောင် မပြတ်ပါနဲ့ ဘယ်ဘက်ခြေလောက်ကြံသေးတယ် အမလေးဘာတတ်နိုင်သေးလဲ အမလေး မင်းလောက်ကောင်မျိုးတိုင်းပြည်ထားလို့မကောင်းဘူးအဲ့တော့ဖြတ်ဖောက်တင်းပြီးရေရော့ပြောမှာ အမလေး ပြောနေကြတယ်နေအောင် အမလေးဆက်ရလာလားအပြစ်တော်ကြီးလာကြီးလားနည်းနည်းမှခွင့်မလွတ်ကြတော့ဘူးလား ရှားမရှင်းနဲ့ ခင်ဗျာအမ ရှား လေး မရှင်းနဲ့ရက်ဖောက်တင်းရေရော့ပြောဘာတတ်နိုင် အမလေး ဘာတတ်နိုင်သေးလဲ သူများဒီလိုပြတ်နေတာကိုရီနိုင်တယ်သူတို့ရီနိုင်တယ် ဒီတိုက်ထားလို့မရဘူးဖောင်းပေါ်တင်းပြီးပြောရမယ်ခဏနေအောင်ငါဖောင်းသွားယူ အမလေးဖြစ်မှထွက်ရလေဒီဟင်အမလေးပါတော့ ဒါဖောင်း ဖောင်းလဲဟုတ်ပြီဖောင်းပါပဲတဲ့ ဟဲ့ရ ဒါအလုံထဲမှာစားရတာ တိပါတယ်လှုပ် ဖောင်းဆိုရင်ဖောင်းရှားမရှင်းနဲ့ အမဖောင်းမကျွန်တော်ကိုတင်မယ်ပေါ့အမလေးပဲလက်လေးလိုက်ဟာ အော်လေတာလူကတလောက်မလဲပါဘူးဝိတ်ကလေးနေလို့ပါကျွန်တော်ဝိတ်ကစားလို့ရှိတော့အမလေးရက်ဆက်လာပြီလား ပြောနေကြတယ်သေးကြတဲ့သဘောနဲ့ဝေးလာနဲ့မျောလိုက်မယ်မင်းအမေသွားကျင်ရတာသွားတော့ အမလေးကြပါဗျာ ဟာလေမိုးလိုက်ဟမ် ကြပါနမရေဟမ်ညီတော်တွေရမ်းမေးရနေဝေးအောင်လို့ဟမ်ဒီလိုတော့ခွန်တပါရှိတယ်နဲ့ကအ မလေး အစာရည်သားပြတ်တော့တောနဲ့ထဲမှာဟမ် နာလုံးငိုရတာမျက်ရည်နဲ့မျက်ကြီး ညီတော်တွေရဲ့တာမယားတွေကိုတတ်စားလာခဲ့ကြတာ ကဲပါ ကိုချစ်သူလှည့်ကြတော့နှမျိုးသားလွတ်အောင်လို့နော်ပြီးခဲ့ရတာအခုတော့သူတို့ဘေးကနေဝေးခဲ့ကြပြီလွတ်ပြီလို့နော် ကဲပါ မဟာဘလူမလာဗျာလို့ ကဲပါလို့ ဘဂဝါစုဘင်္ဂဘေမမကြောက်ဟုတ်ပါဘူး အမလေး ရေဆိုင်ရမယ်စိတ်ရမယ်နဲ့တကြိမ်မရှောင်တက်ကလာဆုံးဟာလေတော့ ကဲပါ အိုးနမတော်ရဲ့ မောင်ကြီးရဲ့ ညာရုံတော့ခင်းဝင်း အမလေး ခင်းဝင်း ကဲပါ မောင်ကြီးကဲပါနဲ့တစားအော်နေပါလားမောင်ကြီးရဲ့ကဲလိုက်ပါဦးမောင်ကြီးရဲ့ ကဲပါ အော်လက်တို့ချီတို့နဲ့ပေါင်တို့ကြီးပါလားတနာစရာကောင်းလိုက်တာဒါပေမဲ့ဒီလက်ထုတ်ကိုငါသိတယ်လို့နော်ဒီပေါင်တို့ကြီးကိုငါကယ်လိုက်လို့ရှိရင်မဟာဘရုမမင်းသားကြီးကကယ်လိုက်တာနဲ့ပေါင်တို့နဲ့မိဖုရားနဲ့ညာမှာမကယ်ဘူးအားရအောင်နှစ်ပါးသွားမယ်လို့နော် ကောင်မလေးကကဲပါပဲဆိုမှဟိုတနာယူကမကယ်ဘူးလေ ဘယ်လိုဖြစ်လဲကဲ အဲ့မှကော မမမိုးရီတင်ညွန့်မင်းတို့ကငါအိုးစီဒီခဲနေရောငါမိမရှိလားသွားကြည့်ပါဦး နေပါဦး မိမ ပြောပါတယ် မိမအပြင်မဲ့သွားမှာငါတီးလို့ဖြစ်မှာမိမအိုးစီဒီရင်မကျင်းတတ်ဘူး အမလေးဟိုမှာအကျော်လင်းကား6ခုနဲ့ငွေ1000လောက်ရအောင်သွားရှာနေ သိပါတယ် ဟုတ်ပြီ သိတယ်ဥစိယုံနှမျောတက်တယ်ဆိုတာသိတယ်တုံသိအောင်မထုတ်ဘူးဆိုတာသိ ဟုတ်တယ် အဲ့တော့ အေး စိတ်ပညာရံမှုမူဘဲကို
နော်တန်တန်လေးအိုးစီနဲ့ကျွန်တော်တို့အိုးစီဝိုင်းနဲ့ အိုးစီကဘယ်နေရာရက်မှာလဲ မင်းမြရမလဲဆိုတော့ မင်းကမုတ်တက်လို့လား နဲ့တော့မုတ်တက်တယ်လေ အနေမုတ်တက်လို့လားအနေမုတ်တက်တော့ငါတို့ကဘယ်နေရာကိုဆုံးတက်မယ်ဆိုတော့ ခမရလက်ကွင်းသမားပေါ့ ငယ်ငယ်လေးရပဲကွာအဲ့ဒါတော့ဘောဓနာပါဒါကြီးတချမ်းချမ်း နဲနဲနဲလို့ကြည့်ပါဒါအပေါ်ကနေအောက်ကဘလူရမပါသေးဘူးဟိုခါရတဲ့မှာခုနဘလူမရောက်ပါ မ လား ဟုတ်ဘူးဘလို့နဲ့ပဲကျွန်တော်တတီဆိုရက်လိုက်တော့ ဒီမုတ်ပြပါဦးကဲ ပြောတာမလေးနဲ့တော့ကျွန်တော်တို့အိုးစီကမြိုင်းမှပြင်မှာမြန်လေးလား ဒီတာဆိုရက်နော် ဟောတတိအန်ကြ ဟုတ်ပြီရောက်ပါစမ်းကြည့်အောင် စမ်းကြဟုတ်လို့ လေးရတဲ့ပြန်တော့ပါတတိ ရစကြည့်မလား ဟုတ်ပြီဘယ် ဒီမင်းနဲလူရီးနေတာဟုတ်ကမင်းမင်းနဲ့ သူများတော့မတူဘူးကျွန်တော်ပုတ်ရင်အရင်ရည်ရင် မဟုတ်ရင်ရီးမင်းတော့လက်ခံမှာမဟုတ်တော့ ဟုတ်ပြီနော် ခေါင်းရင်လူကြီးကလည်းပြောပါတယ် တတိနော်တတိနော်ပြန်အတိုးလေးပဲကဲတတိရစမ်းနော်ကဲနေဆိုင်ဆိုင်လေးနဲ့ပြောပါလေးတော့ကြမှာဗျာဟဲ့ဟဲ့ လူချလာအိုးစီလာကြားလာဟဲ့လာမောင်တို့ဟဲ့ရှုလိုက်ကြပါမမနီရေအရွယ်ကြီးတော့ဝိုင်းလာပါရှုလိုက်ကြပါမမနီရေခါပြဘန်းနဲ့ကြောက်ဆက်ရေအမပြေအောင်တိုက်ပါမမဟဲ့လာမောင်တို့ကျန်းသလားရန်သလားနောက်ပါရှင်မဖမ်းသလားနောက်ပါရှင်မဖမ်းသလားဟဲ့ကျန်းသလားရန်သလားဟဲ့လာမောင်တို့ဟဲ့ကုသိုလ်ရေးဖို့ကြိုးစားရှာထိုးတယ်မှာဆွေးကြလုံးလုံးကုသိုလ်ရေးဖို့ကြိုးစားဟဲ့လာမောင်တို့လာလေနေရာတကာမှာဆရာလှုပ်ချင်အောင်လာခဲ့ဦးအေးပဲတော်ပါသေးရဲ့ကွာဟိုပါသွားပြီဟာဒီမှာစားလာလေ ဒါစားတိုင်းလည်းအမွှေးနှုတ်ပြရိုက်ချက်ပြီးကြောပြီးတော့အရက်နဲ့မြည်ရ ဟောကမိုရီ အကမိုဒီ ဟောတို့ အကမိုဒီတဲ့ကျွန်တော်မဟုတ်ဘူးနော်ကျွန်တော်မဟုတ်ဘူးနော် ဗါလဲကြောင် ကျွန်တော်မဟုတ်ဘူး ကမိုရီရေတဲ့ ညာ ကမိုရီရေဆိုကျွန်တော်ရေမဟုတ်ပါဘူး အိမ်ကညီမခေါ်တဲ့အကိုမိမစာရေးလိုက်တယ်တဲ့ အော်သူနဲ့ကျွန်တော်လည်းမတွေ့တာကြာပြီမနေ့ညရတယ်အခုညပြန်တွေ့မယ်ဆိုချိန်ထားတာပဲ အကိုမော်ဒကားပေါ်မှာဆောင်းသွားတာခေါင်းစုံမဟုတ်ဘူးတဲ့ကျမအတွင်းကပေါင်းပြီတဲ့ ဟာချမ်းနဲ့ငရွယ်အေးအောင်ဆိုဆွဲစွတ်လာတာ လကားပြောတာငမောစာနဲ့တွေ့တော့ဖတ်ကြည့်နာမှာ အော်ဟုတ်ပါတယ်အော်ကိုမော့ရှင်တဲ့ကိုမော့ရှင်တဲ့ ငမောကရှင်းမဟုတ်ဘူးမြောက် ခင်ဗျာ
ကိုမော့ရှင် ကို ဘယ်ပါလဲ ကိုမော့ရှင်နဲ့ ကိုမောရှင်းမှာမဟုတ်ပဲမြောက်ပဲဟင် ကိုရှင်နဲ့ကျမဟာရှင်အမြဲစားနေတဲ့ဟုတ်ဘာ ကျွန်တော်ဘာတွေသွားစားမိနေလို့ခမရလဲ ကိုမော့ရှင်နဲ့ကျမဟာရှင်အမြဲတမ်းစားနေတဲ့ ဘာ ဘာသွားစားလဲ ဘာစားလို့ အကွင်းအားဆိုင်မှာ အဲ့စဖောင်ပဲအောင်ဖတ်ပါ ဒီပါစကားဒီမှာစလုံးကတော့ကျဲနေရောကိုမော့ရှင်ကျမဟာရှင်အမြဲတမ်းစားနေတဲ့ကွင်းအားဆိုင်မှာအမျိုးသမီးရဲ့တငယ်ချင်းဖြစ်ပါတယ်တဲ့ ရင်းနှီးတယ် အာကိုမော့ရဲ့တဲ့ကိုမော့ကိုကျမသိသဘောကျတယ်တဲ့ တည်ရလေဒီအတန်ကြတနာပါစီမျက်နှာမြင်ရှိခင်မှာဆိုဆုနေပြည့်တယ်လေကွာ ပုံမှန်လင်းလေးပြောပြရတယ်ကိုမော့မျက်နှာကိုကျမအမြဲတမ်းကြည့်နေကြပါလေ ကြည့်ပါဒါဘာစားနေမှာကြည့် ဒါပေမဲ့ကျမမျက်လုံးနှလုံးကမမြင်ရပါဘူးရှင် မျက်လုံးနှလုံးမမြင်ရဘဲဒီမျက်နှာကြီးကိုကြည့်လို့ရမှာကိစ္စမရှိပါဘူးဗျာမျက်လုံးနှလုံးမပါလဲအဓိကပါဗျာ နောက်တာပါကိုမော့ရဲ့တဲ့မသားကြီးတဲ့စိတ်ဆိုးသွားလာ စိတ်မဆိုးပါဘူး ဘယူနာတော့ စိတ်မဆိုးပါဘူး ကိုမော့ရဲ့တဲ့ ညာ ကျမဟာကိုမော့ကိုအနုပညာကိုသဘောကျတာနဲ့ သဘောပေါက်တယ်လေ လူပုဂ္ဂိုလ်ကိုလည်းချစ်ခင်ပါလေတဲ့ ဒီလိုပါပဲ ကိုမနဲ့လက်တွဲခြင်းနဲ့လေတဲ့ တွဲပါရ ဒါပေမဲ့ကျမမှာလက်ကလေးမရှိဘူးတဲ့ ဒီလက်တွေမရှိဘဲနဲ့လက်တွဲလို့ရမလားကိစ္စမရှိပါဘူးဗျာလက်နှစ်ဖက်လည်းမပါလဲအဓိကပါဗျာအဓိက စိတ်ဆိုးသလားတဲ့သိချင်းဆိုးနောက်တာနော်တဲ့ဟဲကိုမော့ရဲ့တဲ့ကိုမော့နဲ့သာဝရလက်တွဲပြီးမသွားပြီမဲ့ဘဝခရီးကိုတော့ရှောက်လှမ်းကျင်ပါလေတဲ့ ရတယ် ဒါပေမဲ့ခြေထောက်နှစ်ဖက်ကဖြတ်ထားရတယ်တဲ့ ကိုမိုရီ ညာ မျက်စိနှလုံးကလည်းမပါဘူးလက်နှစ်ဘက်ကလည်းမပါခြေထောက်ကလည်းမပါခမရကျွန်တော်မိမပြစ်တိုင်းတောင်ကြီးနဲ့ပေးစားနေရလားဟင်ပြစ်တိုင်းတောင်ကြီးနဲ့ပေးစားနေရလားကိစ္စမရှိပါဘူးဗျာမျက်စိရဲ့လက်တွေခြေထောက်တွေမပါလဲအဓိကပါဗျာ ကာလနာကြီးရဲ့စိတ်ဆိုးသွားတာ မဆိုးပါဘူး နောက်တာနော်ဟဲ ဟုတ်ဗျာ ကိုမော့ရဲ့တဲ့ ညာ စိတ်မဆိုးနဲ့နော်တဲ့ ဆိုးပါဘူး ကိုမော့တတိကထားတဲ့အဓိကလည်းကျမမှမပါဘူးတဲ့ ကတော့ပါရဲ့အဲ့ဒီအဓိကမပါမှတော့မတာမဆိုစောင့်ကံမှုဒီအဓိကလေးထားပါလေမမ ရွှေမန်းသပင်အဖွဲ့မှာကြည်ဘူးပါတယ် ဘာလို့ ကိုတင်ညွန့်ရေညီမပွဲစေးတန်းလက်ဖေးဆိုင်ရပါတဲ့ အော်ပွဲစီတန်း ညီမအခုချိန်ထိကိုတင်ညွန့်ဗီဒီယိုနဲ့ရုပ်ရှင်လောကကိုကူးသွားတယ်ဆိုတော့ဝင်းတာတယ်တဲ့ ဟုတ်ပါပြီ ကိုတင်ညွန့်မျက်နှာဟာတဲ့ကျမဟာတဲ့ ရှင်းပြောလေသူကမရောစီနဲ့ဟာ ကိုတင်ညွန့်မျက်နှာဟာတဲ့ကျမဟာ ဟမ် ဘယ်လိုဆွဲလမ်းမှမသိဘူး ဒီလိုလှုပ်ဆမ်းပါ စိတ်ထဲကလည်းကိုတင်ညွန့်နာမည်ပဲခေါ်ခြင်းနေတယ်ရေတောက်တာတော့မှရေတောက်မှမပြောဘူးကိုတင်ညွန့်တော့အောင်မပြောတယ် ချစ်တာ ညီမပိုက်တဲ့နာတော့မှကိုတင်ညွန့်နားလာပြီလို့ပြောတယ် ဆွဲလန်းတာ ညီမအိမ်သာသွားတာတော့ကိုတင်ညွန့်သွားအောင်မယ်လို့ပြောတယ် ချစ်တဲ့သဘော အိမ်သာရရတော့မစင်တုံးကြတာတော့ကိုတင်ညွန့်ကြသွားပြီလို့ညီမပြောနေပါတယ် တော့ပါတော့ကြာရင်ခွေးပါဇက်ထဲမှာရောက်တော့မယ် စကားပြောတာဒီမှာတဏ္ဍာလေးကိုဗာတဏ္ဍာလေး ပန္နာလေး ဟေးဟုတ်လေနင်းပြီးနင်းသွားတော့လေရတယ် မသွားနဲ့ဦးမသွားနဲ့ဦးမရ ကျွန်တော်တို့ကတိုက်ဟုတ်မဲ့တပ်ပေးတတ်တယ်မဖြုတ်တတ်ဘူး ဆက်လက်ပြီးလက်တော်ဝင်ကြတာမြင့်မြင့်ကြီး ဟုတ်တယ် ခေါင်းဆောင်မင်းသမီးမြင့်မြင့်ကြီး ဟုတ်တယ် နော်သူ့ကိုလက်တော်ခေါင်းဆောင်မင်းသမီးဆိုတာနည်းနည်းသူကခေါင်းဆောင်မင်းသမီးကြောက်ကျွန်တော်တို့ကစာလေးပေလေးနဲ့ စာလေးပြီ နော် ဟာသူကပညာခလေးမတည်းတဲ့ဆိုတော့ပညာရင်းနေ ပညာရင်းနဲ့ သူကြတော့မင်းသမီးလာအောင်ဆိုလို့မရ မရဘူး စာနဲ့ပင်နဲ့ခေါ်မှာ စာနဲ့ပေ စာ နဲ့ နဲ့ပြီတဲ့ အဲ့ဒါကြောင့်ကျွန်တော်စာနဲ့ပေနဲ့ကျွန်တော်ခေါ်မယ်ဗျာ ကဲလို့ဗျာ ဟုတ်တယ်မလားဗျာ ဟောပါ ဒါကြောင့်မြင့်မြင့်ကြီးဆိုတာအငိမ့်သမဇတ်သမနော် ဟုတ်တယ် ဇတ်သမားဘဝကျွန်တော်တို့လည်းဇတ်သမားဘဝ ဟုတ်တယ် နော် ဟုတ်တယ်လေ အေးဒါကြောင့်ဇတ်သမားဘဝ ဟုတ်တယ် မပြတ်မနှားရအောင်ကဲကားရနိုင်ရခါလေး30လောက်ပေးပါလို့ မင်းသမီးခေါ်ပါစမှာကာယနာကလိုက်တယ်စီပင်ရစီပင်ရ မဟုတ်ဘူးကျွန်တော်အကျင့်ပါနဲ့မျိုးတဲ့ရောက်ရင်ကျွန်တော်ကဝက်စကဟို မင်းသမီးခေါ်ပါဆိုမှကားရနာကတော့ကြောင်းအဲ့လိုမခေါ်ရဘူး ဘယ်လိုခေါ် မင်းသမီးဆိုတာနုနုညံ့ညံ့လေးခေါ်ရတယ် အော် အမူအပြုံး အဲ အမူအပြုံးယူမဆုံးနဲ့အိုးမြဟူခုံး ဟူခိုးဆိုတာဟိုတရုတ်မြောက်ကားဖြစ်နေပြီမင်း ညောင်မင်းသမီးကအဲ့လိုခေါ်လို့မရဘူး ဘယ်လိုခေါ်
တရားရမင်း အေး မင်းသမီးခေါ်ရဆိုတာစာနဲ့ပြင်းနဲ့တရားရမင်း ရမင်း ကြောက်ဆင်းပါတဲ့တိုင်းဥက္ကလာကောက်ကွင်း ဟာဟဲ့ ဟုတ်ကဲ့ကျင်းစိန်နေတာ အဲ့ဒါကွာ ငါစီကကောက်သိငါမလား ဟုတ် မင်းသမီးခေါ်တာ မင်းကြီးများသွားပြီးဥက္ကလာခောက်ကွင်း ဟောကွင်း ငါခောက်ကွင်းနဲ့နေတဲ့ကောင်ငါခောက်ကွင်းအကြောင်းသိတယ် တဲ့ငါခေါ်မယ်မင်းတို့ခေါ်နေအဆောင်တော်မှာအဆောင်တော်မှာတကောင်ကြောရင်မောင်တော်ခေါ်တာအတီမမတ်လိုက်ပါနဲ့ဟဲ့အောက်ကြောကြောအနီကပြ အောင်ကြောကြော အေးအဲ့ဒီအနိကပြလို့ဗမာအသင်းဒုက္ခရောက်လာတာ အဲ့နဲ့ကျွန်တော်ခေါ်မယ်မြင့်မြင့်ကြီးမြင်ငရဲကရင်ထဲကပူတိပူစာ ဟာဟိုက မြင့်ကြီးမြင်ငရဲကရင်ထဲကပူတိပူစာမင်းကိုချီလုံးလုံးပါ နာလေး ချီ နဲ့ လုံးလုံးပါ နာလေးနဲ့ တပန်းမြော်ဖြစ်ကြရဲ့မင်းငိုမမရရင်ကွယ်ဟာတလို့ကပန်းမော်တင်ငါလဝဆောင်ခုတ်လိုက်မယ်ပါ ဘာလို့တော့ လေမင်းကို ဩ လေမင်းကိုပြီးတော့မှလေမင်းကိုညီမကြီးနမ နမ တောင်းကြည့်တော့ပါညီမကြီးကနေပြီးတော့တချင်းလေးတစ်ပုဒ်နဲ့အခမ်းဖြောပြေးပြီးတဲ့နောက်မှာအခုဒီပံစိတ်ရှိုးအလှဲ့တာဝန်ကျသူကတော့အစောတော့အင်ဂျိုအင်ဂျာဇယက်ကျူဇယက်ဂျာသူများပေးစာကန်းစာတောင်းစားနေရတဲ့တောင်းစားဘဝကနေမကျွတ်လို့သေးတဲ့နော်အမေကျော်တွေးတော်ပါကြံစည်နေတဲ့အစောတော်မိုးရီဖြစ်ပါတယ်သူဒီဆိုမဲ့တချင်းကတော့ကောင်းစဉ်ကတပုတ်သေး ကိုဘွဲတွေတော့ရှိမှန်းတော့မသိဘူးသူကျင်ညာတော့မှာ အခွင့်အရေးရလို့ပြောတာလေ ပြီးပါပြီခင်ဗျာ မပြီးပါဘူးဖြစ်သမျှကံကြောင်းမလွယ်အင်းရာကံဆောင် တပုတ်သေးပါ မဲလာရလေးမှလူချင်းနဲ့ တပုတ်သေးလေ လာရများမှမြန်လို့တယ် ဟုတ်ပါပြီ ချစ်ရလာလို့ခဏခဏမေးရမောင်းကိုပင်မုံမပွားလို့နှုတ်ခမ်းသူလာရင်မဲစာတောင်းချေစီထွေတွေဒီ တပုတ်သေး တုံးဆိုတိုက်ကြားဆိုကိုက်ကျွန်တော်မမပသိန်သူချောဖို့ရင်မုံလာဖို့ ငါများအရွက်တိုက်နေတာ စောင်းသမားတယောက်ကိုလေတတိမရရင်နေပါစေဘဒုံရောင် ကိုများအရွက်တိုက်နေတာ သာ တပုတ်သေးရဲ့ ဖြတ်လိုက်ရင်တကူလုံးဝေဝေဖြားဖြားကြီးကြီးလင်းလင်းမေတ္တာဓာတ်နဲ့ဗုဒ္ဓမြတ်စွာအောင်သိမ့်ဟာအောင်ငိမ့်ရောက်ခမပါ ဟုတ်ပါဘူးအဆိုတော့ကိုမိုးရီရဲ့သူ့ရောက်ခမအကြောင်းကိုကြီးညာပြီးရဲ့နောက်မှာအခုတဖန်အလှဲ့ကြလာသူကတော့မိန်လာကြိုမိန်လာကြားမြောင်းကြိုမြောင်းကြားပလတ်စတစ်ကောက်စားနေရတဲ့နော်ကိုတိန်ညွန့်ဖြစ်ပါတယ်အဆိုတော့တိန်ညွန့် तू ကနှစ်သက်တဲ့ချင်းလေးတစ်ပုတ်နဲ့ဖြောပြေးပါမယ်တဲ့ မင်းဘယ်လောက်မြောက်တို့ကမမြောက်ပါ သိပါတယ် မဟာ နှစ်သက်တာ ဝါရီပင်နဲ့ တချင်းရုပ်ဦးစားပေးတာဗျ တလန်ကွာပါဒီ အတန်နဲ့ကြိုက်တယ် စကြဝဠာမြေပြင်းထဲဝဲ တချင်းဦးစားပေးတာ မျက်ရှိဆုံးကျဲတော်မူလေဒီမနမင်းပါအကျွေး2000ရှိသည် မနမင်းများအကျွန်းနဲ့ထောင်သွားရှိဒုက္ခ သူကသူတင်မလားလို့ မဲ ကျွေးကြော်သည် ကိုတညွန့်ကနေပြီးတော့သူ့မှာအကျွန်းရှိတဲ့အကြောင်းတွေတင်ဆက်လို့ပြီးပါပြီအခုတဖန်ရေစီလက်တွန်းပြီးတော့မြို့ပြင်ဇေယျဘေးမှာကြွတွင်းလေးရှိမှာအဖီဆွဲနေရတဲ့အဆိုတော်ကိုစိန်ရိုးသူနှစ်တရာတချင်းတစ်ပုတ်နဲ့ကျင်းနဲ့အားရအောင်ဖြော်ပြေးပါမယ်တဲ့လို့တော့အပြောခိုင်းတာပဲ
တမတော်မှာပြောတယ်ဆိုတဲ့မောင်ကြီးတမချင်းကိုတို့မလားမုံလာချင်းကိုတို့မလားစင်းနေစားရပြော တချင်းဆိုပါဆိုပါအမိပါများရှေ့လာပြီးတော့တမချင်းနေမူလာချင်းနေလာရောက်နေရပြီဒုက္ခ ဘလူးလေ အဲ့ဒါလို့ဒီဆိုပြီးရနောက်ပါအခုကအမိပါများမျောလင်းတောင်းတနေတဲ့နမကြီးစိတ်ဆိုးအဆိုးတော်စင်ကာပူမှာ9ခေါက်ဂျပန် တစ်ခေါက်တည်းမြ9ခေါက်တယ် ကောင်းအိတ်ကြံခဲ့လို့ပြန်ယူရတာ4ခေါက်ဂျပန်တိုကျိုမြို့မှာနေအခေါက်20ကျွန်တော်မလေးရှားယိုးရီးယားထိုင်းဘုံပြည်သစ်ဘယ်နဲ့ညနေမှာအခေါက်ကမရည်နိုင်တဲ့နိုင်ငံသားပြန်အဆိုတော် international mosque ဖြစ်ပါတယ်သူဒီဆိုမဲ့တချင်းလေးရဲ့ခေါင်းစဉ်ကတော့အကြီးလှမ်းမယ်တဲ့စာအုပ်တချင်းကိုအကြီးလှမ်းမယ်တဲ့ဟဲ့ Lady One Do တတိယလေးနင်ညိုချင်းတိန်တောက်တဲ့ခါရွာလန်းတစ်ပေမှာရှာလာလာစာအုပ်တို့ငယ်ချင်းမတွေရက်ကရှင်းလို့လားရှာလာလာတချင်းလေးတန်တာတာအိုးမရောက်ထားကြပြီအိုးမတွေ့တာကြပြီအိုးရဲတရိယာလိုက်တာစာဦးရေဒွန်းပြီးပါပြီ ဘုကျွန်တော်တို့ဟာသားညီတော်များရဲ့ဒေသနာစိတ်ရှိုးစီစဉ်ကိုပြီးဆုံးပါပြီဘုကျွန်တော်တို့ဆက်လက်ပြီးတော့ရှုစားမှာကျွန်တော်တို့ဂျပန်နိုင်ငံမှာအိုရှင်းလေးနဲ့မြန်မာအသံနဲ့ဆွေးနွေးကံဖြစ်ပါတယ်ဒီတော့အိုရှင်းလေးကငယ်စဉ်ဘဝကနေပြီးတော့ကြီးလာသည့်အထိအိုရှင်းရဲ့ဘဝလေးကလည်းတော်တော်လေးကိုသနာစရာကောင်းပါအဲ့ဒီအိုရှင်းရဲ့ဘဝလေးသနာစရာကောင်းလို့ကျွန်တော်တို့ကစိတ်ဝင်စားနေပါမြန်မာပြည်သားတွေကလည်းအားလုံးစိတ်ဝင်စားပါတယ်ဒီတော့အိုရှင်းဟာဘယ်ရွေးရဆက်ပြီးတော့ရုပ်ရှင်ရိုက်တယ်လဲဒါရိုက်တာကဘယ်သူလဲဘယ်ဟွာလဲသူ့ကိုသင်တဲ့ဆရာကဘယ်သူလဲဆိုတာကိုကျွန်တော်တို့တိတိကျကျမြန်မာတန်နဲ့ဆွေးနွေးရခံဖြစ်ပါတယ်ဒီတော့အိုရှင်းလာတဲ့အခါမှာကျွန်တော်တို့ဗမာပြည်သူပြည်သားပေါင်းကလက်ကုပ်လက်ဝါးနဲ့လဲကျွန်တော်တို့တီးပြီးတော့ကြိုးစိုးစေချင်ပါတယ်အိုရှင်းကိုလည်းကျွန်တော်တို့ဗမာပြည်အောင်ပိတ်ပြီးခေါ်ထားပါတယ်မကြခင်မှကျွန်တော်တို့အိုရှင်းလေးလာပါလိမ့်မယ်။အော်အိုရှင်းကြွပါအိုရှင်းFuji Color Films အော်အိုရှင်းမလာခင်ကြော်ညာလာတော့စိတ်မရှိပါနဲ့ကျွန်တော်တို့မြန်မာအတိုင်းညင်ပြည့်တယ်လို့ပါအိုရှင်းပိတ်တဲ့နဲ့မိတ်ဆက်ပါ Fuji Color Films သူ့ကြည့်ရမှာလားအိုရှင်းကြည့်ရမှာလားမသိဘူးပြောတော့အိုရှင်းဆိုပြီးသူ့ဤထွက်ကြော်ညာနေ ဟောအိုရှင်းဂျပန်လိုလေးနည်းနည်းပြတ်ပါ You are issue Ajinomoto အိုရှင်းငယ်ငယ်လေးတည်းဆက်ပြီးတော့ရုပ်ရှင်ရိုက်လာတယ်ပေါ့ဒါရိုက်တာကဘလူးကျွန်တော်တို့အကျန်တဲ့သေုပ်ဆောင်တွေကိုလည်းမိတ်ဆက်ပေးပါဒီတော့အိုရှင်းကိုကျေးဇူးတင်လို့မဆိုပါဘူးလားပါအိုရှင်းကိုတခုပေးပါရစေ I got to go say ma that was a head of the that was the door wala hala ke tha ho အထိပ္ပယ်ကပါတယ်တော့ တီဦးရမ်းပြော အိုရှင်းကနောက်နေတာပါသူကလည်းပြောတတ်လို့အိုရှင်းကိုကျွန်တော်တခုမေးပါရစေ မေးပါဗာမင်း အိုရှင်းဘာကြီးကိုပဲလို့ခေါ်လဲရင် အိုကြီးဆန် အိုကြီးစလာ ဂျပန်လိုအိုကြီးဆန် ဘာကြီး ပါကြီး ဥလေးကြ အိုပါဆန် ကိုဘဆန် အိုပါဆန် အိုပတ်ဆန် အိုပါဆန် ဒါဥလေး ဦးလေး ဟောကျေးဇူးတင်ပါတယ်ဆိုတော့
အာရီကတိုကိုဆိုင်ပါ ဩဟုတ်ပြီအာလီဂါတိုကိုဆိုင်ပါ ဒါကျေးဇူး ဖူဂျီကလာဖလင်းစ် အိုးရှင်းကိုကြည့်နေတဲ့ပရိသတ်ကအိုးရှင်းကိုမကြည့်ရအောင်အဲ့ဒီကာလာဖလင်းမဲ့ကြော်ညာနေတာတွေ့ပါတယ်နော်ပရိသတ်ကလိုက်ကိုသိတယ်အဲ့တော့အိုးရှင်းကလည်းအားနာပါတယ်ပရိသတ်ကိုဒီဖလင်းကြီးကဝင်ပြီးကြော်ညာနေဒီတစ်ခါကျတော့ပရိသတ်ကိုအားနာတော့ပြီပရိသတ်ကိုအပူမကတ်ဘူးအိုးရှင်းကိုယ်တိုင်တီဗီထဲကနေထွက်လာပြီးပါရိုက်လို့မကြည့်နေလာဝင်လာကြည့်ပါရိုက်လို့မယ်အိုးရှင်းကိုယ်တိုင်တီဗီထဲထွက်ပြီးပါရိုက်မယ်ဒီအကောင်ကိုဟမ် ဟိုရှင်းအောင်မင်းမနော် ဦး ကလာဖလင်းစ် လာလေလာပါလားမကြော်ညာဟဲတော့ပြေးပြီအိုးရှင်းတော့မျက်စိနောက်လိုက်တော့ပရိသတ်တော့ဘယ်လိုနေမှမသိဘူး ဟိုမဲသွားလို့ပါဟိုရှင်းမသိတာလည်းမင်းမနော် နေပါ ဟို မလာရဲပါဘူးလာရင်ပါရိုက်လွတ်မှာဆိုလို့ ဘာကြီးကိုပဲလို့ ဟောဂျပန်လိုကိုဆဲလိုက်မယ်ကာလာနာမောဘွဲကိုက်အဲ့ဒါဂျပန်လိုသင်ပြီးမှထပ်ဆဲမယ် ဟိုရှင်းလာပါဦးကို TV တဲ့ဆိုရောင်းတိုးရှိပါတို့စွန်ဒီတို့ သူနေ ဟိုဂျပန်နိုင်ငံအများဆုံး TV နိုင်အမျိုးမျိုးတင်တော့ပါလား ဟုတ်တယ် ဗမာပြည်အတွက်ကျွန်တော်တို့ကြောညာမပါတဲ့ TV မရှိဘူးလားမလုံနိုင်ဘူးလားအဲ့ဒါ အဲ့ဒါပညာရှင်များစူးစမ်းနေပါတယ်ကြောညာမလာတဲ့ TV ကို ဟုတ်ကဲ့ စူးစမ်းပြီးတော့ပညာရှင်များ ရလုံးပြပြီးတော့ပစ္စည်းတွေသွားထားမလို့ အိုးကကိုရီမလမ်းပြလိုက်တယ်တော့လက်ထဲမှာလာပြီကိုကပဲကြော်ညာပေးမယ်ဖူဂျီကလာပလေဘာလာနဲ့ငါကြော်ညာပေးမယ်နော်လာရင်ပါရိုက်မှာ မင်းမင်း မေးပါ ဟိုဘာကြီးကို ပါကြီးအိုဂျီဆန် ဦးလေးကို အိုပါဆန် ကျေးဇူးတင်ပါတယ် အဲ့ဒီကတော့ကိုဆိုင်မှာ ဟိုမြောက်တကုံကို ဟမ် ဂျပန်လိုမြောက်တကုံကိုပဲလို့ခေါ်တော့ လူရှင်တော်ချင်းချင်းဂျပန်စကားအဲ့ဒါလောက်ပဲသင်လာတာနောက်တကုံကိုဂျပန်စကားနဲ့မသိဘူးမရှာမတွေ့သေးဘူး ဟိုဗမာပြည်ရောက်မှတော့မြောက်တကုံလည်းသိရမှာပေါ့ နောက်တကုံကိုဂျပန်လို့ ဂျပန်လို မလကရ ဟာမှတ်ထားကြတော့ဂျပန်လိုမြောက်တကုံမာလာကနာတဲ့တောင်တကုံကြတော့ ဝိလိပနာ လှိုင်းသာယာကြတော့ သာဒနာ ရွှေပြည်သာကြတော့ မန္တနာ ရွှေပောက်ကံကြတော့ဝိပုသနာဌာနဝေရာမိတ်သိက္ခာပနာ ဖူဂျီကလာပလေကြော်ညာပေးလိုက် ကျွန်တော်တို့ခန္ဓာညီတော်များကျွန်တော်တို့ရရှင်မလေးပြီးမှမိမိကြည့်တဲ့နှုတ်ဆက်စကားပြောကြရမယ်မဟုတ်လားမိမိကြည့်လေးရလဲပိဿကိုမိတ်ဆက်ခြင်းနဲ့ဆိုရင်နဲ့ကရင်နဲ့ ဟုတ်တယ်ဗျာ ဟုတ်လားကိုတင်ကြီးရေ ဟုတ်ကဲ့ အစင်းနဲ့ပလီတဲ့ ဟုတ်ကဲ့ မိမိကြည့်ရေ ဒီကြီး လာရဟဲ့အဲ့ဒါလို့ကအဲ့လိုလှနေပြောပါပါကြီးနော်ပြောပွဲကြီးဆင်နွှဲနေတဲ့မြမအကုန်ကြီးပွဲ မြန်မာကိုကြီးဟိုမှာကနေတာ လက်ဖြင့်ကတငါပဲကြံတော့လား စံတော်တယ် ဟုတ်တယ်မလား ဟုတ်တယ် ကျွန်တော်တို့ဒီအမျိုးသားကစားယူကြီးမကနေ စိတ်ပညာရံပုံငွေပွဲ ဟုတ်ပါ ကုသိုလ်လည်းရတယ် ကျွန်တော်တို့ကြည့်မယ် လူပညာလည်းကြည့်ရ သွားကြည့်မယ်အားပေးမယ် ဟေး ကောအသွားကြည့်တော့ဟုတ်တယ်ကျွန်တော်မိမမသိသေးနဲ့ ဟုတ်ပြီ နော်ကျွန်တော်မိမသိလို့မဖြစ်ဘူးကျွန်တော်တယောက်တည်းဟိုမှာအရင်မှသွားပြီးဟာမှာနော် မိမတွေပါလို့ရှိရင်တွဲလောင်းနဲ့မကိုက်ဘူး ကျွန်တော်မိမကိုမသိသေးနဲ့ ဟေး ကျွန်တော်မိမကိုအကြောင်းပြတယ် လာတော့မယ်တော့မယ် ဟောဘယ်အပေါက်ကကြားသွား ပေါ်ပေါက်က အေးအဘောသွားမလို့ကွာမနောက်ကျမပေးနဲ့ လိုက်မယ်အဲ့ရံဘူးပွဲကြည့်ချင်တယ် ဟာမလိုက်နဲ့ ကြည့်မယ်လိုက် အာဘောပွဲဆိုလဲဘောပွဲမလို့လိုက်မင်းနောက်ကျပေး ဘောဝသနာပါတာဟုတ် ဟာ ဒီဘောတိတ်ဝသနာဘောဘောတိတ်ချစ်တယ်ဘောနှစ်သက်တယ်ဘောတော်တာတယ်ဘောခင်မင်းတယ်ဘောခိုးလုံးတယ်ဘောဘော ဟဲ့ဘောနင်တော့ဘောကြည့်ရင်အဲ့ဒီဝါတီးနေတဲ့ဆရာကြီးရတာနင်ကိုဘောပြမယ်ကွာအဲ့ဒီမှာ तू ကဝါသနာပါတယ် तू နဲ့သွားငါနဲ့မလိုက်နဲ့ တဲ့တလုံးစိတ်ဆင်းရဲမခံနိုင်ဘူးနော်လောက်လောက်နဲ့ မလိုက်နဲ့ကွာအခု လိုက်မယ်ဆိုလိုက် အငိမ့်သွားချင်မလိုက်နဲ့ လိုက်မယ် အာဒီမိမငါတည်းနောက်ချက်ပေးပါလား လိုက်မယ် ပြဿနာမှပဲ လိုက်မယ် မလိုက်နဲ့ အဲ့ပညာအမလေးဆဲဦးလားလိုက်ရှင်ဦး မျက်နှာပေါ်မှာရီမအောင်မျက်နှာကိုအုံလုပ်တယ်ကြည့်
တိတ်စီစီရသည်တိတယ်သဘောပေါက်တယ်တိလားမောင်တို့ယောက်ျားတွေကလေဒီမှာအဲ့တွေ့ချီးစစ်တတ်ကြတယ်ခြုံကွယ်ရှူရှူပေါက်တယ်တိလားပြီးတော့ ချုံပွဲပေါက်တယ်လမ်းမဲပေါက်ရဖမ်းမှနေသိလို့လား ပြီးတော့ဘာဆိုလဲဖြစ်ကြကြတယ်တိလားမပြောရင် ငါဘယ်နေရာသွားပြီးဘာဆိုလားတွေဖြစ်နေလို့လေ သူညသားသမီးယူပြီးနှိမ့်ဆက်တယ်တိလားမောင်တို့ယောက်ျားတွေကောင်းကုန်မကောင်းဘူးတိလား မဲကောင်း ဆက်တယ်ဖေးလက်တက်မအေးလက်တက်တရားဟောဒီမဲမော့ရဲ့ကြောနီးကြောလေးကြောကြောအောင်မရိုက်ခဲ့ဘူးသူလည်းတည်းကမှလူတော့မလုပ်ဘူး လူလုံးမလို့ဘူးဆိုတဲ့တဲ့ငါ့ကိုရှက်ခွဲနေတာလားဟမ် မပေါင်းကွာမသိလား ကွာ ကွာမသိလား အေးကွာ မောင်တို့ယောက်ျားတွေရဲ့မိန်းမတွေကိုနေရာတကားမှာနိုင်နေစီနေပြူချင်းညာတယ်စကားနဲ့တစ်မျိုးဓာတ်နဲ့ထိုးပါ အမှန်ကိုပါလို့ရေအမှန်ကိုပါလို့ရေ အမှန်ကိုပါလို့ရဲ့မိန်းမမာယာပြကိုစဲလို့ တဲကိုပြလို့ ဆိုကြကြသေးတယ်မောင်တို့ယောက်ျားတွေများကြတော့တဲကိုညာတော့မလုပ်ပါနဲ့မကြီးကိုပင်ကိုထောက်ပါလို့ရဲ့လိမ့်လဲလဲသောညညာလာပါဟဲ ကေတမဲဘရုထုံနောက်ကျော်ပန်းပန်းကွယ်လေးရော ပန်းနီနီမပေးနဲ့ကွယ်ပန်းညင် ဘာဖြစ်လို့လဲချီအောင် ပန်းနီနီမပေးနဲ့ကွယ်ပန်းညင်မှာဘူးအချစ်ကို ထိတ်ကလေးကိုပြောင်း အဲ့လို Yes တဲ့ဘော ထိတ်ကိုနင်း အ နိုင် မရကြီးမ ထိတ်ကိုနင်းနိုင်ပြီ မြတ်တော်ဆွေငမ်းမီသဝင်းဟောပန်းမကိုင်မြတ်နိုးထိုးဆိုင်မောင်တန်းလိုက်ခြင်းညမို့ရွယ်အော် ဘောင်ဘေကိုသွားအနာကမခွာရင်မပဲမိန်းကလေးတို့ရဲ့ကြက်တည်အကျမတို့မိန်းကလေးတို့ရဲ့ဘဲတည် တဲ့ဘေး ချစ်သူတဲ့ဝေအိမ်သူဆွေမခေါ်ရင်ထားခဲ့လေအများမြင်နေနဲ့လေနာနာနေနေချစ်သူချစ်ရတန်တရားမြင်ဒီမောငါပါလေဟေး ဖယားစုချေမဲမြေလာမပြဲပြဲခင်မေရဘွားမှာဝဲဖယားစုချေပါမယ် ရွှေပြောင်းရောင်းတောင်းရ ဖယား မိမိမောင်တစ္ဆာပေါင်းရပါစေလားဆုတောင်းမလေးရွှေပြောင်းရောင်းတောင်းပါဖရာမင်းနဲ့မောင်တစ္ဆာနာပေါင်းရပါစေလားဆုတောင်းမလေးကံနေမှုစိတ်ကကြီးလို့လူစုံတွေကမတွေ့ဟေးသားတို့ရေသမီးတို့ရေဘဝစားလဲလို့ပြီးပြီလားဟေးမမရေ ဟိုး အော်မမလို့ဟော ဟုတ်မသိဘူး မုံမုံရေးဆိုတော့အူး ဘာဟူး ကဲသွားရမယ်စိတ် ဒါဝယ်ပြဲလို့ရောရမယ်နော်ငားလာ ရောက်လာပါပြီ AND ရဲ့ပြတ်ပွားရေးကုမ္ပဏီ ညောင်းအဲ့လိုမပြောပါနဲ့ကိုရေတရားမြေသူနဲ့တွဲကျင်တော့ခါတဲ့ဇုံတွဲလေးများတွဲရမလားဆိုပြီးတော့ချုပ်လာတာရှင်းအောင်တစ်ထဲကုန်တယ် တော့ဗာပြန်သမား လောက်ပြီအကိုနဲ့သူများတွဲတယ်ဒီလောက်မှဇုံတွဲသချင်းလေးတွေဆိုသွားတာ နေရသချင်းရလို့ ညီမကမချစ်ဘူးလား ချစ်တာဗော ဟမ် ချစ်တယ် ချစ်တယ်နဲ့ယုံပါဘူး ယုံမှညီမတကယ်ချစ်တာ ဒါနဲ့အကိုကိုချစ်ရမှာညီမကြောက်ပါတယ်ကိုရေ ဘာဖြစ်လို့ ဟောဒီလောကမှာလေညီမစက်သိမ်းထားတာနှစ်ခုရှိတယ် ဘာဘာ အကိုနှာခေါင်းရယ်ကိုစိုးသူနှာခေါင်းရယ်ကြည့်ပါလားနှာခေါင်းကြီးကနဲတဲ့နှာခေါင်းကြီးမို့ပြောရင်လည်းစက်သိမ်းအောင်ထားလာတယ် သိမထနဲ့ကျက် လောက်ပါလောက်ပါ ဟာဩဒါနဲ့နင်းကငါချပေးတာသချင်းလေးရတာမလား ဟိုသူတို့လိုဇုံနေတဲ့ချင်းလေး စုံတဲ့သချင်းလေးဩငယ်ကျွမ်းဆွေလိုက်ကလေး အေးကောင်းတယ် အမကပေးတယ် အေး စာငကြွဲတွေအခုတော့ဘယ်ရောက်နေ ပသိမ်မောဆန်းနေအခုတော့ဘယ်ရောက်နေ ဓမ္မဆိုင်မှာမတင်တွေ့ရတာနှစ်ကြညောင်းကနေ ဓမ္မဆိုင်မှာမမြင်တွေ့ရတာနှစ်ကြလုံးမိတယ် စကွားကျိုးလှလှလေးတွေမစိမ်ရဲမှာရောလုံးမွေ ဝဲဒီစူပါနေ ကဲကလေးတွေဘလူပြန်နေစ
ဆက်ချီတော့မဲ့စက်ကလေးရွေးလို့မနိုင်အခက်ပွေ စမ်းမီနေရတဲ့ပွေသမကဘေးရဲ့ဆန်းညာနေသမကဘေးရဲ့ဆန်းညာနေ ကို ညီမရေ ဒီမှာဟိုချစ်ရလားကိုရဲ့ ချစ်တယ်ပေါ့ညီမရေ တကယ်ချစ်တာလား တကယ်ချစ်ပါတယ်ညီမ ချစ်တယ်ဆိုရင်လေညီမအဲ့ဒီဆန်ငန်းနေတော့မစားချင်ဘူးကိုရဲ့မစားချင်ဘူး ညီမဆန်းညာနေမစားနိုင်လဲကောက်ရိုးနဲ့ပွဲနှုတ်စားပေါ့ညီမရေ အောက်ပါလေးဝယ်ပြီးဆိုင်နေတော့မကျိုးအပေါက်ဆိုးကဟောင်းလို့နေ ဆန်းချင်ရင်လည်းပြီးမပြည့်တာလည်းမြဲရော့လို့နေ ခိုင်ခိုင်လေးအဲ့ကိုလောင်းထဲဘေးကိုလွှဲထွက်နေ အနည်းအဝါရောက်ဆန်းမျိုးတို့အားဝင်ပြီးနေသမထုတ်တဲ့ဆန်းညာနေရဲ့တို့တွေစားမရပြီသမထုတ်တဲ့ဓမ္မောင်းရောင်ကိုချိန်မိန်ဝါလို့နေသမထုတ်တဲ့ဓမ္မောင်းရောင်ကိုချိန်မိန်ဝါလို့နေဒီမှာလက်ကမလို့ ဒီငါသွားပါတယ်လို့လောက်ခံတာ လာပါချင်းလို့ကန်လီကန်နဲ့ကြတယ်ပါတော့ ကန်နဲ့ကြတာတော့ကန်နဲ့ကြတာတော့ချောင်း ချောင်းဒီကန်နဲ့ကြပါသည်ချောင်းဒီကန်နဲ့ကြပါသည်ချောင်းတဲ့ကြတာ ချောင်းနဲ့ကြတာတော့မြစ်ပေါ့မြစ် ဩမြစ်ဒီချောင်းတဲ့ကြပါသည်မြစ်ဒီချောင်းတဲ့ကြပါသည်မြစ်တဲ့ကြတာ ပြည့်တဲ့ကြတာတော့ဒီပင်လေလေ ဩပင်လယ်သည်မြစ်တဲ့ကြပါသည်ပင်လယ်သည်မြစ်တဲ့ကြပါသည်ပင်လယ်တဲ့ကြတာ သမုတ်တရား သမုတ်တရားလေ သမုတ်တရားသည်ပင်လယ်တဲ့ကြပါသည်သမုတ်တရားသည်ပင်လယ်တဲ့ကြပါသည်သမုတ်တရားတဲ့ကြတာ ပောက်ကြရရှောက်ပြောနေတယ် ခေါင်းနိုင်ကြီးနဲ့မလွတ်ရင်ဒုက္ခနော် ဟိုကသူကကားသွားရွှေနှင်းကြီးချင်းလေး ရွှေနေကြီးဘာလဲကူ ရွှေနှင်းကြီး ဟိုနှစ်ပိုက်ပြီးသွားတော့ ညာကြတော့ဘယ်လိုပါလဲ နောက်တစ်ပိုက်ကြ နောက်သုံးစားခွဲ သုံး သွား စားခွဲပြီးတော့ तू ကတယောက်ထဲကသွားတာကျွန်တော်တို့တော့တယောက်ထဲမတတ်နိုင်ဘူးကြာကျွန်တော်တို့က၄ယောက်ပြောပြပါ၄ယောက်ပူးပြီးကလိုက်ချင်တယ်ဗျာ ၄ယောက်က ၄ယောက်ပူးပြီးကညီညာလေးတိုင်း အေးရတယ် ဟိုတော့ကတော့ကျွန်တော်ရိမ့်သမားလေးတွေလိုပေါ့ဗျာ အေး အနုပညာတို့ကနော်15နှစ်သားရွယ်တို့ကဇက်ထဲမှာဆိုရိမ့်သမားလေးတို့မညီမညာအကပရိသာပေါ့ ညီညာညာက အဲ့တော့တိတ်မညီဘူးဗျာနော်မညီမညာအကပရိသွားပါဗျာနော်ရိမ့်သမားလေးလည်းကြည်နေတယ်ဟုတ်လားသူလည်းမှန်လည်းမှတ်ပါစီတော့ ဟိုတို့ကမိန်းမကြီးပေါ့နော် ရိမ့်သမားလေးလို့ ကို ကိုက ကိုမင်းကလေးလို့စိတ်ထဲမှာသဘောထား တတ်မှတ်လိုက်တတ်မှတ် စိတ်ထဲမှာတတ်မှတ်လိုက်မယ်ဟဲ့ကောင်မဟဲ့ကောင်မကြီးဟိုဘက်ကကောင်မအစွန်းထွက်နေတယ် အဲအဲ့ဒါကဘုံသားပါရေးညီရလေ နော်အဲ့ဒါဒီမှာငါလေမမော်တို့နဲ့တွေ့ကြတာပြောကြရလားဗျာဆိုရင်နင်တို့၃ယောက်ကလေပြောပါတယ်တော့ပြောတယ်တော့လို့အဲ့ဒါလေးကိုလိုက်ပြီးဟာ ဟော ပြောပါတယ်တော့ပြောတယ်တော့ ဒီကဘယ်လိုက အဲ့ဒါကလွယ်လွယ် တို့ကညီကိုကြည့်လောက်ရမှာပေါ့နော် အေးပေါ့မဟုတ်ဘူးလေအေးကတာကိုကြည့်ကလေ အကပြောတာပါ ကတာကိုကြည့်ကလေ အေးပါဟုတ်ပါ ကြီးရလေတကယ်ပဲ तू ကလင်းနေလိုက်တဲ့စကလုံးကြီးရလေဟုတ်အဲခါလေးထောက်ကြမယ် ထားမယ် ဘုရားကိုဝင်တယ်ဒီကိုကြည့်ခါလေးထောက်နော် အဲ့တော့ရင်းထဲမှာဗိုက်ကြီးတယ်ကြီးတယောက်ပါလား ဟောခေါင်းလေးထွက်နေပြီ ဂိမ်းသူလည်းရိမ့်သမားဆိုပြီးတော့ထင်မသိတယ် तू ကလည်းစုပြီးဆောင်းပြီးဖြစ်နေတာနော်အဲ့တော့နော်ကဲမမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ အကမတတ်တော့မှနံပြတော့ဖုတ်တက်သွားမှာဟုတ်လားမမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ပြော ဟေးပြောပါတယ်တော့ပြောတယ်တော့ လာဆုံး မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ပြောပါတယ် တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဘာကြနေမ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟိုပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့လားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပျော်ကြရလားဗျာ ဟ
ဟဲ့ပြောပါလေတော့ပြောတယ်တော့ မမထွန်းနဲ့ ဟဲ့ပြောပါလေတော့ပြောတယ်တော့ မမထွန်းနဲ့ကြောက်ကြရတာ ဟဲ့ပြောပါလေတော့ပြောတယ်တော့ မမထွန်းနဲ့တွေ့ကြတာကြောက်ကြရလာဗျာ ဟဲ့ပြောပါလေတော့ပြောတယ်တော့ မမထွန်းနဲ့ အားသာတယ် ကြောက်ကြရလာဗျာ ရင်းရတယ်ငါမတွေ့ ပြောပါ ဘူး လေတော့ပြောတယ်တော့ မမထွန်းနဲ့တွေ့ကြတာ ခမ ညာ ခဏလေးညက်တယ် အဲ့ဒီက အဲ့ဒီကကလည်းကျွန်တော်ညက်တယ် ည မင်းရင်းကနှလုံးသားတယ် မမထွန်းနဲ့တွေ့ကြတာကြောက်ကြရလာဗျာ ဟဲ့ပြောပါလေတော့ပြောတယ်တော့ ဟိုင်းတဲ့ခါ ထွန်းနဲ့တွေ့ကြတာကြောက်ကြရလာဗျာ ပြောပါလေတော့ပြောတယ်တော့ ကျွန်တော်အဲ့ဒီကကျွန်တော်ကလည်းတိတ်လှုပ်ရှားလွန်အားကြီးတယ် ပြုတ်ကြရင်ကြသွားပါစေကမမထွန်းနဲ့တွေ့ကြတာကြောက်ကြရလာဗျာ ဟဲ့ပြောပါလေတော့ပြောတယ်တော့ မမနဲ့တွေ့ချတာပြောကြရင်လာဗျာ ဟဲ့ပြောပါလေတော့ပြောတယ်တော့ ဗျာ ရင်းလောက်ရတာမစားတာဘူး ပြောပါလေတော့ပြောတယ်တော့ မမတို့နဲ့တွေ့ကြတာပြောကြရင်လာဗျာ ဟဲ့ပြောပါလေတော့ပြောတယ်တော့ မမတို့နဲ့ ဟဲ့ပြောပါလေတော့ပြောတယ်တော့ မမတို့နဲ့တွေ့ကြတာပြောကြရင်လာဗျာ ပြောပါလေတော့ပြောတယ်တော့ မမတို့နဲ့တွေ့ကြတာပြောကြရင်လာအော်တော့ပြခဲပြန်တယ်ကွာတော့ပြခဲပြန်တယ်ဟဲ့ဘာလူရပြီတော်တယ်လေပေါ့ဟဲ့တာဟဲ့ကွာဟဲ့ အဲ့ဒါဘာက 亲爱的， တန်လန်းကမ 就完了，一想一讲， အော်အတန်ကို 就完了，一输没啦？ ဟာကြော 下给，下给，赶紧我啥米啦？ ဝစားသားမယ် 下来我啥没？你卡了宝贝嘞，你卡了宝贝嘞， အော်ရင်သွင်းပြမယ် 我摸起来， အမ 摸起来， အမမချက်ခင်ရင်သွင်းပြမယ်ရင်သွင်းပြ 有点漂亮，ရင်သွင်းပြ 下来，你不来， ဟုတ်ပြီ 你不来我，一路啊跟啦，一路啊跟我， ဟိုနေရ路啊跟啦， ဟဲ့ထောင်ခိုင်း 当然。 ဟိုအမီ အမေစားမိလား အမေစား အမေစားရင်ရမယ်အမေစားရင်ရမယ်နော်အမေစားရင်ရမယ်နော် အမေကနောက်မှာဟာ အော်အမေကနောက်မှာပဲ ဒါလို့မဟုတ်ပါဘူးကွာဟိုနေမလောက်တာမှနဲ့ကိုဟာဆိုင်ဘာစားမလဲပြော အော်ကျွန်တော်နမ်းမြ နန်းမြ ထောက်ပတ်သူ နန်းမြထောက်တော့ရတာပေါ့ခဏလေးနော်အမလေးကြွကလေးရမယ်ဂျုံမသိကောင်းတာဂျုံသိနူးညံ့ ဟာ မအေးစဘူးအေးလားဟာ မိခဲတွေပြဖုံးနေတာ မိခဲလေကွာအတိုက်ပေါ်တာပဲမိဘမပြုတ်ပြဘူးမိခဲအေးတွေထည့်ထားတယ် လုံးနဲ့ထဲမိခဲကွဲကွာတေတတ်တယ် အဲ့လာတော့ကွာကိုနမ အာကိုအာတကကိုငါတယောက်ပြီးတယောက်ကောင်းခိုင်းတယ်ပတ်စံပေးရမယ်နော်အဲ့ဒါပဲ အေးခေါ်ကြချမလားခေါ်ကြ အရှင်းမယ်လေ ခေါ်ကြအပြုတ်ချမလားအကျော်ချမလား ဤပြုတ်ရဤကျော်ရလွယ်တယ်လို့လား ဟောအကျော်ချမလား ဤကျော်လိုက်ရတယ် အေးအကျော်ပါစားတယ်ပါစားတယ်လေ ဘာစားလဲဖြည်းဖြည်းပေါ်လိုက်ရ အေး ရမေဒုက္ခပဲ အေးဟုတ်ပြီ ဟဲ့ ဟုတ်ပြီ ဟဲ့ ဟဲ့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 ဟဲ
ဟာဖီးပဲကွာတကယ်ဖီးပဲမီးဖို့ဖီလင်တဲ့ကွာ မိခဲကွယ်သေးတယ်မိခဲကွယ် အဲ့ဒီကိုတယောက်တော့မီးဖို့ဖြစ်သွားချာ ကိုရီ